အမေဘာလဲမေအိမ်မှာစံကုန်နေရမေစံကုန်နေပြီဟုတ်ဖိုးခွေမင်းအောင်ဘာဖြစ်ဒီနေ့ကြောင်းမသွားရလဲ तू ကလေကြောင်းမှာစောက်ဖို့ပေးစရာရှိရအမေအဲ့ဒါမပေးနိုင်သေးလို့ကြောင်းမသွားတာစောက်ဖို့ကဘယ်လောက်ပေးရမှာလဲ300ပါဒီနေ့ပေးတက်နိုင်မလဲပေးရမှာပေါ့ရရောမီစောက်ဖို့စံဖို့ငါ9000ပေးလိုက်မယ်ညီဖာရည်ကြည့်တာစီစဉ်လိုက်ပြီတော့ဟုတ်ပြီမမရဲ့မောက်ကြီးရတယ်ပြန်နားလိုက်တာမိအေးရောဘာလုံးမမလုပ်ဘူးမိအေးမှလည်းသူ့ကလေးတွေတာဝန်ရှိသေးတယ်လေသူ့ယောက်ျားဆုံးသွားလို့နှစ်ယောက်ျားอยู่ပါဆိုတော့လေသူ့ကလေးတွေပထွေးနဲ့မထားချင်ဘူးတဲ့ခက်တာပဲမအေးသူတို့မလို့ဒီမအေးအိုးကြီးလှုပ်ဆောက်ကိုထိုင်စားရတယ်အော်ဒါနဲ့မသာမဲခန့်တရားကိုမတွေ့တာကြာပြီဖြီးသွားနေတာမဟုတ်ပါဘူးလေဘယ်ကြောင့်နေမှလည်းမသိပါဘူးအိမ်ဝပြန်မလာတာလေ3လလောက်ရှိနေပြီဟုတ်လားအဲ့ဒါဆိုလည်းပြစ်မထားနဲ့လေမရဲ့တရင်လေးပါလေးစုံစမ်းနေရဲစကားမှလူပြောင်လေးပါလေးတိုင်တာပေါ့ဟိုမအားရကြရဲချွတ်ချွတ်ချက်ချက်ခုတောင်မှကျုပ်ကလေးကျုပ်ဝင်းစားကိုပြလို့မနေဝအောင်ချာစားနေရတာသူ့ရှိတော့ဘာခုညီရလို့လဲသူ့တိုင်းနဲ့သူ့ကန်ရေးကျုပ်တော့လွှတ်ထားလိုက်ပြီခုနိုင်ထုတ်ပြီနေဦးစားလောင်းအောင်အချိန်ရောက်ပြီအန်ကဲအပြင်မှာမိုးတွေရွာနေတယ်မင်းမမြင်ဘူးလားအကျင့်ပါသွားလို့ပါအန်ကဲဟောအဲ့ဆိုရင်ဆင်ဝင်ရောက်သွားပြီတော့လေလေကောင်းလေးတန်လေးရှူအောင်လေအန်ကဲတီဗီမပိတ်ဘူးလားတီဗီမပိတ်ဘူးလားဟုတ်ကဲ့ပြန်ပြန်ပြန်နှပေးတာဘယ်သွားမလို့ကားထုတ်ထားတာလဲလို့သွားမလဲဘယ်တော့မှမလို့ထုတ်ထားရလဲတဲ့အပြင်သွားရင်အစီအစဉ်ပြန်လို့ထုတ်ပေးထားတာလို့သွားစီရရှိရင်အစီအစဉ်ပြန်လို့ထုတ်ထားတာတဲ့ဘယ်မှမသွားဘူးကားရည်တုတ်ပြီးတော့ဝရောင်ထဲကိုထည့်ထားလိုက်လို့ပြောလိုက်ပါလေကွာဘယ်မှမသွားဘူးတဲ့ကားရည်တုတ်ပြီးတော့ဝရောင်ထဲမှာပြန်ထည့်ထားလိုက်တဲ့ပြီးတော့ပြန်သွားလို့အစီအစဉ်ပြောမှာဟာအကဲခြေကိုဆေးလိမ့်လိုက်မယ်နော်ဟာမမလိမ့်ရင်ဘူးကွာအဲ့ဆေးကတအားနန်းတယ်အဲ့နောက်ငါမကနိုင်ဘူးမလိမ့်လို့တော့မဖြစ်ဘူးလေအကဲဆရာဝန်ကတနေ့ကို3ချိန်သေးချာလိမ့်ပေးရမယ်လို့ကျွန်တော်မှားထားတယ်အကဲအမေတော်တော်ရှာရှိပါလားငါမလိမ့်ရင်ဘူးလို့ပြောနေတယ်မလိမ့်လို့တော့မဖြစ်ဘူးလေအကဲဆရာဝန်ညွှန်ကြားထားတယ်သေချာလိမ့်မှဖြစ်မှာပေါ့ကလေးရောက်တော့ကွာအင်္ဂါဘာလို့လို့လဲအဲ့ဒီကောင်ကို3လစာပေးပြီးတော့အလုပ်ထုတ်လိုက်တော့ညာပြီမလားကောင်တော့တပြိုင်ပဲပြစ်နေနေရတယ်သူလည်းဒီလည်းပဲတက်နိုင်တော့မေလေချစ်ဆိုင်ချစ်စားမဲရောအလည်းအလည်းပြောနေလိုက်နိုင်ဒီနေဘာအတုံးကြလို့လေနေပဲဒီအတုံးကြလို့ကိုယ်ကိုယ်ကမရတက်နိုင်မင်းအဲ့ဒါပဲကြောက်ကြလို့ဆက်ကြလိုက်တာအကြောင်းကိုသိရတယ်ခေါ်တော့ကြလေကြောင်းအဲ့ဒါဒီတက်နေမတက်နိုင်တော့ဘူးနေတာကတော့ငါခေါ်နေတယ်မတက်တက်ပြောင်းတာတက်ဟာလာလေ ညပါပြင်ပုံတက်ကြောင်းဟဲ့မတော့ခလာလို့ဘယ်ဟာသူညာတော့ဗျာဘာဖြစ်နေကြပြန်မလဲဘာဖြစ်ဟောပဲကျိုးခွေနေတာလေနေစမ်းမအောင်နင်ကတော့ခုမှဘဲရပြန်လာတာလေအဲ့ဒါပြီးမှအေးစေးလေးရှင်းပြမယ်ရော့အမေတို့မခောက်ဆွဲချက်ဝင်လိုက်အဲ့ဒါရင်စားလိုက်ဩနေ3လလောက်ပြောင်နေတာဒီခောက်ဆွဲသွားဝင်နေတာဟုတ်လားဒီအိမ်ကိုဘာမျက်မှတ်နေလဲဟင်ဝင်ရှင်တိုင်းဝင်ထွက်ရှင်တိုင်းထွက်အောင်ဇေယျမျက်မှတ်နေလား
ကိုမိဘရေလို့တတ်မဲ့လို့ခုပြန်လာလေမေဘာတွေပြောနေမှလဲမသိဘူးနားမကြည့်လေဘလောက်ဒုက္ခရောက်လဲနေသားအကြီးလုံးဖြစ်ပြီးငါတို့အတွက်ကောင်းတာဘာတစ်ခုလုပ်ပေးတာရှိလို့လဲပြောစမ်းအမေအဲ့လိုတော့မပြောနဲ့ဗျာဟိုသားလည်းလောက်တဲ့လောက်တော့အလုပ်တွေလိုက်လို့တာပဲလေကိုနိုင်တဲ့လောက်ရှာတာပဲတို့တို့အဆင်မပြေတော့ဘယ်တတ်နိုင်မှာမလဲနေရှာတဲ့ပတ်စံနေ3နာနေပဲကုန်နေမှာမလားအပေါင်းနဲ့နေလဲကြည်စမ်းပါဦးအယက်သမားဖဲသမားဘိန်းစားတွေကြီးပဲဟင်ရောက်လိုက်ရတဲ့အချုပ်ခန်းလိုက်လိုက်ရတဲ့အမတ်ခန်းရက်ွက်ထဲမှာလေရက်ွက်ထဲမှာမလို့အုတ်ချုပ်ရည်မှုရုံးလေခဏခဏသွားရဲ့ဟင်နေငါတို့အတွက်ကောင်းတာဘာတစ်ခုလုပ်ပေးတာရှိလို့လေအခုလည်းနေပြောင်းနေတာအချုပ်ခန်းနဲ့ရောက်နေတာပဲမလားမသိဘူးဗျအဲ့ကောင်းမဲ့တဲ့လုပ်တွေကိုပဲလိုက်လုံနေတာပဲအဲ့လိုလိုက်လုံလေရဲတွေလိုက်ဖမ်းနေတယ်အဲ့ချုပ်ထဲအောင်မထွက်ရတာမထွက်နိုင်ဘူးရောနေပေါ်နေပြောမနေနဲ့နေဝယ်လာတဲ့ဟိုဒီခေါက်ဆက်လေးမှာမစားဘူးဟိုနေငါအပြတ်တခါတည်းပြောလိုက်မယ်နေငါရှာမကျွေးနိုင်တော့ဘူးကိုဖာကကိုရှာစားငါအိမ်ပေါ်လေဘယ်တော့မှပြန်မလာနဲ့နေနေချင်းတဲ့နေရာသွားနေသွားထွက်သွားတော့အမေကမနေစေချင်ဘူးဆိုရင်လည်းမနေတော့ဘူးဗျာ။သွားပြီ等下，因他去皮肤啦啦，听闻了过？我嘞，把张张张弄你啦嘞！我因他去皮肤请张弄你啦，多拿过来去，来。喂，你把太阳上来了，太阳过，把张张张弄你。Okay, thank you. Name ya, Kuso Zono. How about it? Chenoa, Madanzon Pizumu Tinan Sena, don't allow the Shiba. A cool appear to Gusiga, my little body.လာစားနေလို့လှုပ်ပြောင်းနေစဉ်းစားပြီးတော့ဒီမှာလာလျှောက်တာပါရှင်ဒီလောက်ကိုလှုပ်တဲ့အဓိကရွေးချက်ကပါလေပတ်စံအတွက်ပါကျွန်တော်အခုလိုမတန်ဆွမ်းတဲ့လူတွေကိုအယံတနာတယ်ငယ်ငယ်လေးရပါလွန်ခဲ့တဲ့တစ်နှစ်လောက်ကလည်းမတန်ဆွမ်းတဲ့ဗျူတမီအမှုပြုစုကိုတာဝန်ယူခဲ့ဘူးပါဟုတ်ကဲ့ကျွန်တော်ပြန်ဆက်သွယ်လိုက်ပါမယ်ရှင်ကျွန်တော်ကဒုနာပြုတ်တက်ကတူကဒီပလိုမာရပြီတော့ဟိုကျွန်တော် CV ဘောင်းမှာပါပါတယ်ဟုတ်ကဲ့သိပါတယ်ရှင်ကျွန်တော်ကမတန်ဆွမ်းသူတွေရဲ့ကိုယ်ပိုင်ရည်သွင်းကိုညှင့်တင်ပေးချင်တာပြီးတော့သူတို့တွေရဲ့လူမှုရေးကိစ္စအဝဝကျွန်တော်ဆောင်ရွက်ပေးချင်တာဟုတ်ကဲ့ပါရှင်တက်ကြီးရွယ်ကိုစောင့်ရှောက်ရည်သိမ်းမှာတော့ကျွန်တော်လုတ်ခဲ့ရတဲ့အချိန်ကအရန်ကိုကျွန်တော်တော့အချိန်ကောင်းပြီဖြစ်ခဲ့တာဗျာဘာဖြစ်လို့ဆိုတော့ကျွန်တော်လုတ်ချင်တာတွေလုတ်ခွင့်ရခဲ့အခုလည်းကျွန်တော်ကအဲ့ဒါမျိုးထပ်ပြီးလုတ်ခွင့်ရချင်ကျွန်တော်အရင်အလုပ်လုပ်တဲ့နေရာတွေကအလုပ်လုပ်ရတဲ့အထက်တင်ယူနေတာပိုများတယ်ရည်ရွယ်ချက်ကတော့အခုလိုလူမျိုးတွေကိုကူညီဖို့ပါဟုတ်ကျွန်တော်အခုလိုပြရကောင်းတယ်ကောင်းပါရှင်ကျွန်တော်ကြွေးချင်တဲ့အလုပ်နဲ့ပတ်သက်ပြီးတော့အတွေ့အကြုံတော်တော်များရှိပါတယ်ဟိုအုပ်ချုပ်မှုကလည်းရတယ်ကောင်းပါရှင်ဟုတ်ကဲ့တင်ရန်ဆင်းလာ3နှစ်လောက်ရှိပါတယ်ဌာနရှင်မှာလူပမာတရားကိုပြုစုမှုတဲ့အတွေ့အကြုံရှိပါရဲ့လားရှင်။ဟုတ်ကဲ့ရှိပါတယ်။ကိုရရန်လိဖက်တဲ့လူနာအောင်ကိုရပိုင်းတင်တဲ့လူနာအောင်စုံနာပါဗျ။ကျွန်မသိချင်တာရှင့်အနေနဲ့ဒီလိုလူနာတွေကိုဘယ်လိုပြုစုဆောက်ရှောက်မှုပေးခဲ့တယ်လဲဆိုတာပါ။ကျွန်တော်ကစနစ်ကျရှိပါတယ်။လ
ူနာကိုစိတ်ချရှင်ဆိုရင်လည်းတမိတ်တော့မဆုံးရပါဘူး။အဲ့ချိန်စားရင်ဆိုရင်လည်းအချိန်တိကျပါဘူး။အဟာရနှစ်တောင်းသမင်းဆိုရင်ဘယ်နှစုံအသားဆိုရင်ဘယ်နှကီလိုအရွက်ဆိုရင်ဘယ်နှရွက်ဆိုတာမလွဲစရာပါဘူး။ဘယ်လုံးလောက်ပြီးနော်။ဖြည့်ချမှုလုံးလောက်ပါပြီ။ကလေးကသူ့ကိုပြန်လို့လိုက်ပါတော့။ကျမတို့ပြန်ဆက်သွယ်လိုက်ပါမယ်ရှင်။ဟုတ်ပါဘူး။နာမည်ကမိခက်နာမည်ဆင်းမှာရှင်းနာမည်ကိုမတွေ့ပါလား။စီလီဖုန်းတော့တင်ထားလား။မတင်တော့ဘူးဗျ။ဟုတ်ဒါဆိုစီလီဖုန်းပါလား။မပါဘူးဗျ။စီလီဖုန်းမပါလို့မရဘူးလေ။ကျမတို့သိကျင်တဲ့အချက်လက်တွေကိုရှင်းစရာသိရမှာရှင်းအောင်လုပ်ခံပေးလို့ရပါပေါ့။ခင်ဗျာဒီမှာကျုပ်လူကိုယ်တိုင်ရောက်နေပြီခင်ဗျာသိကျင်တဲ့ချက်လာတော့ကျုပ်ကိုမေးလို့ရတယ်လေအိုက်ဖောင်ဆိုလေကျုပ်လူကနေဖြစ်သွားပါလေဗာသိကျင်ပြုတ်ကျုပ်ပြန်အဲ့ဒါဆိုရှင်ကျွန်မပြောမယ်သူကကျွန်မတို့ boss ပါ accident တစ်ခုကြောင့်ဒီကိုလုံးဒီပါလှုပ်လို့မရတော့ပါဘူးအဲ့ဒီလူလူနာတယောက်ကိုရှင်ဘလို့ပြုစုစောင့်ရှောက်မှာပါလေဘလုံးကမပြုစုဘူးလေဗျာဘလုံးကလည်းမစောင့်ရှောက်နိုင်ဘူးကျွန်တော်ဒီလိုလူမျိုးနဲ့တခါမှမတွေ့ဘူးဒီလိုမျိုးနဲ့တခါမှမလုပ်ခဲ့ဘူးဒါဆိုရှင်တီလောက်ကိုလာရှောက်ရတဲ့ရွယ်ချက်ကပါလေဟုတ်ငွေလိုချင်လို့ဗျာရှင်မားနေပြီရှင်ကျမတို့ကလူနာတို့ဆောက်ရှောက်ဖို့အဖော်ကောင်းကိုလိုချင်တာပါအဲ့ဒီအဖော်ကောင်းတွေကိုပဲကျမတို့ကလာစားပေးပြီးတော့ခံထားမှာပါရှင်နည်းနည်းတော့လွယ်နေပြီရှင်ဟုတ်လူတယောက်ပြီးမှလူတယောက်ဖော်ပြရှိတာကောင်းပါရဲ့ဗျာပြီးတော့အဲ့လူကဟိုဂရေမမလဲပြီးတော့ဘာမှမလှုပ်နိုင်မကင်နိုင်တဲ့လူလည်းမဟုတ်ဘူးဟိုဒီလိုမျိုးလဲလှုပ်လို့ရတယ်ဆိုလို့ရှိရင်လူတယောက်ရဲ့ဘေးနားမှာလူတယောက်ကဖော်ပြရှိမယ်ဟိုသူပြောအောင်စကားရေးပြောမယ်အဲနောက်သူစိတ်ချမ်းသာအောင်ထားပေးမယ်အဲနောက်တစ်ခါကျွန်တော်ရက်တော့တဲ့ခါမှာသူ့ကိုနည်းနည်းပါတိုက်လို့ရပြီဗျာသူကလက်သွားချင်တယ်ဆိုလို့ရှိရင်လဲကျွန်တော်ဖော်ပြလိုက်ပြီကလက်လိုက်ပို့ပေးလို့ရတယ်အဲသူလဲဆင်ပြေကျွန်တော်လဲဆင်ပြေမျှော်လို့ဆင်ပြေဒီကျဲလူတယောက်ရဲ့တောင်းမယ်ဘာမှတွေ့လူလှုပ်ပေးနေကြမှာမလို့ရဗျာဒါဆိုဆင်ပြေပြီဒီတော့ဆိုရှေ့ညင်ချင်းတွေကိုကျွန်တော်တို့သိပါပြီပြန်နိုင်ပါပြီရှင့်ဟုတ်ပြီ။ပြောလိမ့်မယ်။နင်းပြန်သူ့မှာတော့ကြာတယ်အစမ်းကဘုရားဆက်လိုက်တော့ဟုတ်ကဲ့ပါဟုတ်ကဲ့ဒါရှင်နေရမယ့်အခန်းပါ။ဟာဒီအခန်းနဲ့ကက်လျက်မှာဘော့ဆက်အခန်းရှိပါတယ်။ဒီမှာဒီမှာလုံးဟုတ်ဟုတ်ဒါဝါကီတော်ကြီးပါကျမတို့လိုအပ်တဲ့အချိန်တိုင်းရှင့်ကိုဒီဝါကီတော်ကြီးနဲ့ဆက်တယ်ပါမယ်အရေးကြီးတာကရှင်ပြင်သွားတဲ့အချိန်ကလွယ်ပြီးတော့24နာရီလုံးဒါလေးကိုဖွင့်တာပြီပါဩဟုတ်ကဲ့အနားယူလိုက်ပါဟုတ်ကဲ့ဟုတ်ကဲ့ကျော်ဒီမှာချိန်ဒါ boss ကိုအမြဲတမ်းဝတ်ပေးရမှာဟိုဘက်ဗီဒီယိုထဲမှာလည်းဒီလိုချိန်တွေအများကြီးရှိတယ်ဒါ boss ကိုဝတ်ပေးရမယ့်အဝတ်အစားတွေနဲ့သူ့ရဲ့အသုံးဆောင်တွေပါကျွန်တော်ဝတ်ဖို့ပေးတာမဟုတ်ဘူးဗျာမဟုတ်ဘူးသူများချောက်ကြည့်ဗျာဦးလေးကလည်းကိုယ့်ကိုဝတ်ဖို့ဝတ်လို့ရတယ်နော်လက်ဆုပ်လို့ရတယ်မဟုတ်ဘူးပေးချင်ပါဘူးမရဘူးလေပြီးတော့ရှင်းကျွန်မပြောရအောင်မယ်boss ကပေါ်ပါသွားချင်တဲ့အခါမှာ boss ကိုချီပြီးတော့ရှင်ပင်သားလေးကိုပို့ပေးရမှာဒီခဏကိုဘာဖြစ်လို့လဲရှင်ကိုဒီလောက်လောက်ပို့ကျမတို့ကခန့်အပ်ထားတာပါရှင်နည်းနည်းလောက်စူးစမ်းကြည့်လိုက်ပါတနည်းရောရှိရအောက်ကနေဓာတ်နဲ့လီဖောက်လိုက်မယ်ဖောက်လိုက်လို့ရှင်သူပွာလို့ရတယ်အေးYeah.
ဟုတ်ကျွန်တော် ambulance call ထားတာအဲ့ထွက်လာပြတာသိကျင်လို့ပါရှင်ဟုတ်ကဲ့ဟုတ်ကဲ့အဆင်သင့်ပါရှင် boss ဟိုခဏနေ ambulance လာပါမယ်ရှင်ကိုမိတ်ခင်ဟုတ်ရှင် boss ကိုတေချာခေါ်သွားပြီပါစိတ်ချไอ้ลูนาเดนเนี่ยกายนี่อุ๊ยตั้วมาจนเราไอ้กายนี่ไม่ซี้จริงเด้บลูนี่แหละไม่ดีพี่บอกงาแล้วทุนนี่ละกองมาเบ้ PS โหเลยงา PS โหแอมบูแลนซ์เนี่ยตั้วมาเบ้อเส้นเปิมะเด้งาแล้วซี้อยู่ซี้กันตั้วไรไอ้ลูนาเดนยีนี่เนี่ยไม่ตั้วจริงมูไส้กုံล้นลุพี่รอวันนั้นเนี่ยแหละโอวาดีกว่าโลวาดาได้ปูพี่รอกิ้วไส้ล้นอาจี้เด้ตลอดใส่ชุบปูกองน่ะอุ๊ยไม่ตั้วจริงน่ะเตยายเนาะอ้าไม่ไม่ตั้วจริงมาอูซูมาโอเคกูเลยมาก้าเรียนมายไปเออตะซี้หมูตะซี้จนซีซั่นไล่มั้ยคณะสอบนี่ดูโบ Yes ครับกามาโนไอ้ก้าโทรไล่ตะเทียบเปลี่ยนซ้อมมื้อกูชื่อบองครับตะเทียบเปลี่ยนซ้อมมาเนี่ยชาชี้เหรอเซ้ยออกซ้อมดูโบครับเฮ้ยอ่ะบ้ามาท้องแล้วไม่สิเนาะเฮ้ยงาเบลงมางาเซ้ยออกไล่ปุ๊บเลยเซ้ยมาตัวเอ็มเล่นล่ะขอไว้เนาะดาวบอกเนี่ยเฮ้ยอ่ะကျောခေါကြောက်ပုံစောက်တကားမြန်မာလိုက်တတိပြင်သွားမယ်မင်းကကားထုတ်လို့ပြောနေတယ်မင်းဒရိုက်ဘာခိုင်းရအောင်ထုတ်လိုက်အခုကားရှိကိုထုတ်လိုက်ဒါပဲကိုယ်လာမတွေ့ဘူးသိတော့ပြောလိုက်ဟာဟာဆွဲလာမယ်ဘာဘာမသိလားဟမ်သိပြီဟာငါချဲ့တူတော့တတိရဲ့တူဒီကားလာမသိဘူးဟာမသိတာမဟုတ်သိရဲ့နော်တတိမိမဘက်ကနေပြီးတော့3ဝန်းခွဲလား4ဝန်းခွဲလား5ဝန်းခွဲလားတော့မသိဘူးတတိမိမတနာလို့ဆိုပြီးခေါ်လာတယ်အေးမင်းစက်မပြေလို့ဆိုပြီးတတိကတနာလို့အိမ်မှာကားမောင်းဝင်ပေးထားတာနော်ကိုယ်ကမောင်းလိုက်ပြန်ဆက်မရှိလားကျွန်တော်ဘာမရှိဘူးဟာတိတယ်တိတာဖိတာတိတာတိတာနော်တရေဆောဟာဟာမေကာညာမေကျော်ဆိုးတော့ခွန်းတော်ထားမှဖြစ်မယ်ဘာဘာမလုပ်လဲဘာလို့လဲဆိုတော့ဒီကောင်ငငယ်ကလေးတွေကမိဘတွေစုံသွားလို့ဘုန်းကြီးကမူစားထားတာအဲသူရွေရောက်လာတော့ငါးစနီးနဲ့တွေ့ပြီးတော့ငါးစနီးကသနာပြီးသူ့ကိုအိမ်ခေါ်ထားပြီးဆော့ရှော့ထားတာဒီတော့ကဒေါသဆိုတာမျိုးကရှင်းမထားလို့ကောင်းတဲ့အရာမျိုးမဟုတ်ဘူးကွာနော်အေးဟိုကျွန်တော်ဗတိထားပြီးတော့ဆင်ញင်ပြီးသူ့ကိုဆက်ဆံမှာအဲ့ဒါအကောင်းဆုံးပဲဟိုသူကျဲမပြည့်ဘူးဆိုစကားပြောတာမောက်မှားတယ်ဘယ်လိုသူ့ကိုတီးပါကွာသူ့ရောင်းသိနေရင်ခုနလိုရပါတယ်ဟုတ်ကဲ့ဟာမင်းသွားနေတာရှင်းအောင်သွားတဲ့လမ်းမဟုတ်ဘူးလေကွာကိုလေးကိုပြားမြင်သေးတယ်လို့ပြီးရင်ဒီကန်တော်ကြီးကိုသွားမယ်။ကန်တော်ကြီးကိုဘာသွားလို့မှာတော့လူတွေလေလေအောင်လေးတန်းရှူချိန်မှာကိုလေးပို့ပြီး lessons လာမယ် fresh ဖြစ်မယ်လေ။ကိုလေးမှာတနေ့တနေ့အိမ်နဲ့ channel နဲ့စေယုံဒီသုံးခုနဲ့ကိုလေးမှာတန်ရအောင်လေလို့။ပြားပူလေပြားပူလေပြားပူခုကိုယ်လိုက်ရောက်။အေးမင်းပြောတာလည်းဟုတ်တာ။ဒီတာရူပါကွာ။ဒီလိုအေးချမ်းตายရတဲ့မြင်ကွင်းမျိုးကိုငါအနေနဲ့မခံစားရတာတော်တော်တောင်ကြာသွားပြီတော်တော်လေးတောင်ကြာသွားပြီဒီမြင်ကွင်းကိုအကြီးများဆွဲလိုက်ရရင်အင်မတန်မှလက်ရမြောက်တဲ့ဒီကားတစ်ချက်ဖြစ်လာမှာငင်ငွင်းကိုလေငါရဲ့လှုပ်ရှားလို့များတဲ့လက်တွေနဲ့အတင်းပွေဖက်တစ်ထားလိုက်ချင်တာအင်မုတ်လေးရဲ့ဦးလေးတို့လိုဆဆရပြည့်စုံပြီးတော့ဝိုင်းရေးအတွက်ပူပန်စရာမလိုတဲ့ချမ်းသာတဲ့လူတွေအတွက်တော့ဒီလိုသဘာဝတရားကြီးကိုပဲ
အလှတရားတစ်ခုဖြစ်နေခံစား권ရှိနေတာပေါ့ချိန်နေရလဲရှိရလေဗျာကျွန်တော်တို့ကြပြန်တော့တနေ့စားတနေ့နှမ်းမှောင်စားဖို့အသေးအတန်ရုန်းကန်နေလိုက်ရတာဗျာတော်တော်ကွာပါရုပ်ရည်ရာမင်းဆိုလိုတာငါကအစစရရပြည့်စုံတယ်လို့မင်းကပြောချင်တာလားဟုတ်တယ်လေဦးလေးပါဦးလေးစိတ်ကဖြစ်ချင်တဲ့အလုပ်အားလုံးကိုကိုရီးလက်ရောက်ကိုယ်တိုင်မလုပ်နိုင်တာကလွင့်ဦးလေးဆန္ဒဖြစ်ချင်တဲ့နေရာတွေကိုအကုန်လုံးဖြစ်ခွင့်ရှိတယ်လို့ထိုင်းနေရာလူတွေလည်းအများကြီးကျွန်တော်တို့မှဦးလေးဖြစ်ချင်တာကိုလုပ်ပေးဖို့ဘေးမှာရှိနေတယ်လူတွေဟုတ်ဗျမင်းကရဲ့မင်းပြောတဲ့အတိုင်းအပြင်မှာငါဒီလိုဖြစ်နေရင်သိကောင်းမှာပဲသိလားဒီမှာမင်းကညာလူဆိုတာမျိုးဟာကိုရထားတဲ့ဘဝထက်သူများတွေရဲ့ဘဝကိုအားကြတာဓမ္မတာပဲပြည့်စုံခြင်းမပြည့်စုံခြင်းဟာကိုယ့်ရဲ့စံနဲ့ပဲတိုင်းတာလို့ရတယ်အေးငါထင်တာကတော့ပြည့်စုံခြင်းမပြည့်စုံခြင်းဟာကိုယ့်ရဲ့စံဓာတ်နဲ့ပဲတိုင်းတာလို့ရမယ်တခြားလူတွေရဲ့ဘဝရဲ့စံနဲ့တိုင်းတာလို့မရဘူးလို့တော့ငါထင်တယ်။ဘာပဲပြောပါငါရဲ့ဒီကိုယ်လုံးမလှုပ်ရှားနိုင်ပေမဲ့ငါရဲ့မျက်လုံးနဲ့ခံစားနိုင်တဲ့ဒီလိုနေရာမျိုးဒီလိုမြင်ကွင်းရှိတဲ့နေရာမျိုးကိုမင်းခေါ်လာပေးတဲ့အတွက်မင်းကိုငါကျေးဇူးတင်ပါတယ်။ကျေးဇူးတင်မှာမလိုပါဘူးလေ။ကျွန်တော်ကဦးလေးကူးလို့ပြောအောင်လုပ်ပေးရမှာဟုတ်ကကျွန်တော်ရဲ့တာဝန်ကျွန်တော်ရဲ့ဝတ္တရားအဲ့လိုလုပ်ပေးဖို့အတွက်လည်းကျွန်တော်ကလာစာယူထားတာလေမင်းအရင်ငါလည်းဒီမားရီအများကြီးခေါ်ထားခဲ့ဘူးလေသူတို့ကလေဘာနဲ့အလားတရံတူလဲဆိုတော့စက်ရုံတရုံမှာမိုလောင်းပြီးတော့ထုတ်လိုက်တဲ့စက်ရုံတုတ်ပစ္စည်းတွေစက်ရုပ်တွေလိုပဲဒီပုံစံနဲ့ပဲဒီဘဝမှာငါရမဲ့ခွင့်ရေးကဒါပဲလားကွာပြီးတော့ငါအသက်ရှင်တန်နေတာဟာတာဝန်ဝတ္တရားရအသက်ရှင်တန်နေတာလားเอบาเบ้เปียวๆแม้อ่ะตุนยาเนี่ยတော့မတူဘူးငါ့ကိုလေမင်းကလူကောင်းတယောက်လို့ဆက်ဆံပေးတယ်အဲ့အတွက်မင်းကိုကျေးဇူးအများကြီးတင်ပါတယ်ဘယ်လိုပဲစီဒီသားတိုင်းကရှိရလားညာပုံစံကြည့်ရတာတော့လမ်းလမ်းဆန်းဆန်းပါပဲလားဗျဟုတ်ကဲ့ဟိုတော့ဘောဘောဘာဘာနဲ့နေရတယ်အတော်လေးကောင်းတယ်နာရီပေါ်နေတော့ရာစီရခင်မောင်ရဲ့ကြီးကတုတ်ပေါ်ပြန်လို့ဆိုဒါမှလည်းပါလာလာ sorry ဗျာကျွန်တော်မိတ်ဆွေတော့ရင်ကိုရေကားပေါ်နေလမ်းကြုံလုံးဝင်လာဆိုပေါင်းမလာခဲ့ဘူးဗျာဟုတ်တယ်တို့ရဲ့နောက်ဆိုရင်လေပကြီးကားကောင်းရရင်တုတ်ဦးစားပြီးပြီးတော့အရင်လာပြဇတ်မှာစိတ်ချပါဗျာခင်ဗျာပကြီးကားတွေကဘလို့နှစ်တဲ့ဆွဲလမ်းနေဆိုကျွန်တော်သိပါတယ်ဗျာအခုပေါ်ခဲ့တဲ့ပကြီးကားတွေလည်းတိတ်ပြီးနေမကြီးတဲ့လေယာဉ်တွေမဟုတ်ပါဘူးဗျာရောတော့ဖြစ်တော့ကျုံမာထားတဲ့ဆရာခင်မောင်ရင်ရဲ့ပကြီးကားကိုမင်းကဆိုတဲ့ကောင်လေးကိုမြင်မြန်စာမဲယူခံလိုက်တော့မယ်တို့ကြခင်ဗျားကဈေးပုတ်ပေးတဲ့သူတွေ့ပြီးတော့ပြန်ထုတ်လိုက်တယ်ဆိုလို့ရှိရင်ကျုပ်ကဟောက်ကော်ကြီးဖြစ်ပြီးတော့ကြံရင်ခဲ့မှာမင်းကဆိုလို့ပြောအောင်ပဲဗျာခင်ဗျားပါလေဒီကောင်ကထောင်တွဲကပိုင်နဲ့တရားတော့သူ့ကိုခင်ဗျားအိမ်မှာစိတ်ချလက်ချမထားနဲ့ခင်ဗျားတမှုရှိတဲ့ဥစ္စာပစ္စည်းတွေရှိဆိုတင်းနေနေခင်ဗျားအန်ဒီရဖြစ်မှာဆိုလို့ကြောင့်တော့တတိပေးတာနော်ကုတ္တထအခုချိန်မှာစီစဉ်ဥစ္စာဆိုတာကျုပ်ွယ်မလိုတ်တော့ဒီချိန်မှာကျုပ်လိုတ်နေတာကကျုပ်ပုံမှာလူကောင်းတယောက်လို့သဘောထားတဲ့လူအဲ့ဒီသူသားလည်းကျုပ်ွယ်တန်ဖိုးမဖြစ်နိုင်တဲ့လူမောင်မင်းခတ်ဟာတခါတခါကျုပ်ကိုဒုက္ခိတဆိုတာမိပြီးတော့လူကောင်းတယောက်ကိုဆက်ဆံတယ်အဲ့ဒါကျုပ်ဘဝအတွက်အထိပ္ပယ်ရှိသလိုပဲခင်ဗျအစဉ်ပြေလည်းပြီးတယ်ပါဗျာဟိုဒါနဲ့မနီလီယာဆရာကြီးဦးစောမော်ရဲ့ပကြီးကားတွေကကြိုက်လားဟုတ်ဘူးဦးဆရာကြီးဦးစောမော်ရဲ့ပကြီးကားတွေဦးစောမော်ပကြီးကားလားဟုတ်တယ်အာသူသူကြိုက်တာပေါ့ဒါပေမဲ့အဲ့ဒီပကြီးကား3,900တော့ပေးရမယ်လို့ခင်ယူမသိကြတယ်နော်ငွေကြီးရမယ်ပြောနေကုန်တယ်တို့ယူမာဒီမှာကုန်တယ်တို့ကျုပ်အတွက်စီစဉ်ဥစ္စာဆိုတာအကြောင်းမဟုတ်ပါဘူးဗျ
စည်းစိမ်ဥစ္စာဆိုတာအမှုပညာအတွက်နဲ့ကျုပ်ရဲ့ဦးစီးရောတမီးလေးအတွက်သုံးဆွဲဖို့ပဲကောင်းပါလေဗျာကောင်းပါလေဟိုဓာတ်နိုင်ကုစီသူခင်ဗျားတမီးတယောက်ပဲရောက်နေစင်ကာပူမှာတင်တဲ့လေးရဲ့အဲတမီးတော်တမီးလေးဆိုတော့လေဒီအတိုင်းပဲပေါ့ဗျာတမီးလေးတယောက်တည်းဘလောက်တုံတုံကျုပ်တွေအကြောင်းမဟုတ်ဘူးအဲတခုပဲတမီးလေးစက္ကမဲစီစဉ်ဥစ္စာတွေဟိုပိုင်းလုံးလုံးမဲ့သူနဲ့တမီးလေးတွေ့သွားမှာကိုစိုးရင်တာတို့အဲ့တခုပဲစိုးရင်လေခင်ဗျညာတတ်ဒီပဲဗျာတော့တော့မတုံးပါဘူးသူ့အတွက်စိတ်ပူစရာမလိုပါဘူးဗျာခင်ဗျားကိုကိုကိုသာကူးဆိုင်တော့အဲကိုစစ်လို့ကျွန်တော်ပြန်လဲဦးမယ်တော့မာပြီဗျာဘာလုပ်ရလဲ ဟေး ဘုဆာ နေရလား ဟုတ်တယ်ဟာတထဲရရေပြားကြီးလောင်ကုန်တော့မှာပဲအေးဟုတ်တယ်ကျွန်တော်လည်းအဲ့ဒါသိတယ်ဒီနောက်ပူချစ်နေတဲ့ကြီးကိုဗျာဘာမှမဖြစ်မတောင်းရဆမ်းရမယ်ဟုတ်တယ်ဘော့စ်ကအပေါ်ပိုင်းမှာအာယုံခန်းစားလို့ရတာအောက်ပိုင်းဘာမှအာယုံခန်းစားလို့မရတော့ဘူးဟဲ့ဘယ်လိုခတ်ပါလေညနေလိုပဲလဲတော့ကြာအေးပတ်အောင်မယ်အကြာလိုက်တော့ကွာပြီးမလားพี่ฮะพี่ๆเฮ้ยแม่แกยะมียีบัดตัดนี่ดาล่ะง่าอูเตียงตัดนี่ดาล่ะอะบุอะช่อไก่นี่ดาฮะเล่นนี่ดาอูเลยีตะกาแล้วแกเนี่ยปิดฉากพี่กูกันได้มั้ยล่ะฮะเออเลตัดนี่เด้เนาะเอ้ปัดพี่แล้วเตียงวะไล่มั้ยไม่เตียงอูเลยอ่ะอูเลยเตียงโหลไม่เตียงอูเลยล่ะพี่ๆเปลี่ยนเปลี่ยนต่อငါ့ကိုကြည့်မှလားမင်းစားပါလားအစိုက်တွေပါပါမှာရောက်တော့ပိုင်နေဖြစ်မှတူစမြလားကောင်းရည်ပြည်ပြည်လေဦးရဲ့ဒူကြီးဆိုတော့ကျွန်တော်မသိရတော့ခုတော့မေးပြရစီမေးပါကျွန်တော်ဒီလူယောက်ျားလေးကနေပြီးတော့သာသနာ့ဘောင်ဝင်နေဟိုဂျဟန်ဝစ်လိုက်လို့ရှိရင်သူဦးစင်းလို့ခေါ်တယ်မင်းကလေးအဲ့လိုတဏှာပေါ်ဝင်တဲ့ခါကျတော့ဟိုဘာဖြစ်လို့ဆရာလေးကိုမေတီလာရှင်အဲ့လိုမျိုးခေါ်တာဒေါ်ပဇင်းတို့ကအဲ့လိုမျိုးဘာလို့မခေါ်တာလဲလွေးနေတော့အဲ့ဒါမင်းကဘောရရမေးတယ်ကွာမြုံကြရအောင်လို့ဘာကြီးမေးနေတာတော့ဟုတ်တယ်လေဟာနောက်တစ်ခုရှင်စေကဟိုဒေါ်ထဲမှာတားကောင်လိုက်တယ်လေဟိုယောက်ျားကြီးနေနေအဲ့လိုလိုက်ပြစ်တယ်မလားအဲ့လိုလူမျိုးကြတော့မဟုတ်ဆိုးလို့ခေါ်တယ်ဟိုနောက်တစ်ခါဟိုဒီမျိုးထဲမှာပဲယောက်ျားသေသွားတဲ့မိန်းမကြတော့မဟုတ်ဆိုးမှလည်းခေါ်အဲ့ဘာစံဘာမှလည်းမစားတားကောင်နဲ့လိုက်တာလည်းမဟုတ်ဘူးဘာဖြစ်လို့အဲ့လိုခေါ်တာမင်းတို့ငယ်သေးတယ်ဟင်အဲ့ဒါကြောင့်ငယ်သေးတယ်ပြောတာဘလို့ငယ်မသေးမရှင်းမှတာ तू ကတားကောင်လိုက်တော့မလေအာဘူးလေနောက်ရမျိုးလည်းဘယ်လိုလုပ်ပြီးတားကောင်လိုက်မှလဲရှင်းမှမရှိတာဟာဟဲ့ကောင်ရောက်ကြတည်သွားပြီဟုတ်တယ်အဲ့တော့တကယ်ရှားတော့မယ်လေတားကောင်လိုက်တော့မှဒါကြောင့်မဟုတ်ဆိုးမှလို့ခေါ်တာငါအဲ့ဒါလို UMB ပြောလိုက်မှာမိတ်တော်တော့ကွာဆိုဆိုအဲဟုတ်တယ်မလားဘူးလေးကျွန်တော်တပည့်ပြီးသားလာပြီရောက်ဘာပြောလဲဘူးလေးဟိုကျွန်တော်ဂိုက်လုပ်ပြီးရေပြီးသားလာပြီလို့ပြောတာပြောတာအေးဆိုင်လို့သာတော့ပဲပစ္စည်းရနောက်ပါတော့ဟုတ်ပြီအော်ကျော်စုရောင်းပြန်မသွားခင်ငါပစ္စည်းလေးကိုတခြားဆက်နော်ကိုကြံဒီကြံတော့မဖြစ်စေဟုတ်ပါပါ
야. 내가 좀. 또네. 아, 봐. 살려줘. 해가. 해가. 왜 그래? 벗어가 엄마. 오케이. 난 멜론은 좀 싸다 보노. 어. 너미. 왜? 또왜왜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 왜
ညနေချမ်းမှာတူသားဘာနှစ်ယောက်အေးစေးစကားပြောရတာပေါ့တော့ဘုမနီရတယ်သမီးရဲ့ဖဖေကိုပြုစုနေတဲ့သူကဒီမှာမနေလို့ဘုမနီမှာတော့ဘူးခိုင်းစရာလည်းနောက်တော့တူရအောင不理嗯就扒开我们扒了不要了。爱被鬼了。哎。爱天嘛。一步的。一步天嘛是要的母一的个别的一些。哎让俺拿上去能够扒别。哎。特别爱。이복잠깐만어허게빨리이복나응와이복에팝이나에다마이마다르괴마이야삐고라까이라헤따야어에어어어헤가불룰림아면바리바리라로불룰리바리라로도리리다마이마ตาดกุ้ยมายอ่ะมะหอบเบ้บ่าวกว่าง่าเปียสมองง่าเปียสมองทําไมดีเดียมาดีเดียอ่ะตําฮะกว่าเฮ้ก่อโหดจ้ะทําไมทําไมมหาดกุ้ยไม้หยาบี้กูละก้านลาให้ตั้วอย่างตะล้วยดิกว่าจนว่าดาริมาผัดแต่ดาเปียดาริตะคํามาเลยไม่ผัดกูเลี้ยวฉิโลผัดเปียละเนาะဟိုဘာရီမမကျွန်တော်မသိရပါကျွန်တော်လည်းနားမလည်ဘူးဟဲ့ကမင်းမဖတ်ချင်မဖတ်နဲ့ဘာရီမမသိဘူးဆိုစကားဘတော့မှမပြောနိုင်နဲ့နော်ဒီမှာအနုပညာတိုင်းမှာသူတန်ဖိုးနဲ့သူရှိကြတာကြီးပဲဟာအေးမင်းကိုရှင်းပြတယ်မင်းကမင်းနားလည်းမလည်းမဟုတ်ပါဘူးကွာလေအဲ့လိုတော့ကျွန်တော်မပြောနဲ့ကျွန်တော်ဥလေးလောက်ပညာမတတ်ပေမဲ့ဒီပမာစားတော့ကောင်းကောင်းဖတ်တယ်ပါလေဗျอุลิหายูอ่ะโหยောက်ดีจังไม่ผัดไม่ผัดลงมามันก่อนนะอุลิหายูลูว่าล่ะลงมาไม่ลงไหนนะสกโลอ่ะโหมอดดีอ่ะอจี้เลยอยู่เว้ยอุลิล่ะดิโหอนุปัญญาชินจ่อจ้าเหรอโหจ่อเยี่ยวอีโหโหเล่จ่อๆซุโลชินอุลิสกโลเนี่ยดิเบ้หน้ามาชี้ไอ้ลูเนี่ยก่อนนะอะลงเนี่ยปี้ไปแล้วตีหลอกดิดาก็แม่รู้โหดิอุลิโหดิมาอีซิขนาดนี้แล้วดิจนซี้ตอกฉิงจ้ามาเปลี่ยนลาขึ้นมั้ยอะเพียงขนาดตัวအော်ဗျာဒီလေအနောက်တောင်စီရရမင်းဟမ်မောဒတ်ဒီနေကလောက်တော့ဟဲ့အကျဉ်းစပြီးပြီးတော့အဲ့သချင်းကိုမင်းပတ်စပ်နေမစိုးပါနဲ့ကွာငါ့ကိုသချင်းလေးဖွင့်ပေးခဲ့တာဝေးဖွင့်ပေးပါငါတက်တူလိုက်မစိုးပါနဲ့လို့ငါတောင်းပါနဲ့ဖွင့်ပေးမယ်လို့ပြောတာဖွင့်ပေးမယ်လို့ပြောတာနော်ဘတော်မမစိုးပါနဲ့မစိုးနော်မင်းပတ်စပ်နဲ့ရပြီရပြီအေးเออเออไปนะเดี๋ยวๆเฮ้ยพาชั่วๆอ่ะเอ๊ะช่วยได้เสียอ่ะเสิกดิอะสารเราจะเราลาจุ๋มเลยสุอะกูมาผิดตัวอ่ะป่ะเลยเบกอมมาเองยောက်เลยลาไม่จุ๋มได้อ่ะฮะเปล่าอ่ะเอ๊ะย้ายออกมาผิดเลยหลูบ้ามั่วเนี่ยเนาะအခုကြည့်ကြလားကျူဘာဒီမှာ
ငါသွားမယ်ဆိုတဲ့နေရာကိုနင်းပါပါမပါပါငါရောက်သွားပြမယ်အဲ့ဒါနင်းနားလေနင်းမရှိလဲငါအေးစေးပဲအေးနင်းသိထားဖို့လားနင်းကငါအိတ်ကြီးဘောကမြူမုံနဲ့တမုံစာပဲရှိတယ်ငါအချိန်မြွေးခါထလိုက်လာလေလွှဲကြပါမယ်နင်းနားလေလမ်းလျှောက်နေလေအငယ်ကိုစစ်တက်ပြီးတော့အငယ်အိတ်ဝါနဲ့ပေါ်ပြန်တက်လာအဲ့ဆိုရင်ငါ့ကိုကလပ်လိုက်ပို့ပေးသွားဖို့ပုံမရှိလို့ခဏလိုက်ရတာမဖြစ်ဘူးလေအဲ့နေရာတွေကိုငါလည်းမလိုက်ချင်သွားလို့ပါတယ်ဘာဖြစ်လို့မလိုက်ချင်ရမှာလဲငါပြောရင်လည်းလောက်အောင်ပါလေအခုအောက်မှာကားဆင်နေသွားထုတ်ထားလိုက်သွားမဟုတ်လေအငယ်နိုးရတဲ့ခါကျလို့ရှင်အငယ်ဘေးထဲမှာအဖို့မရှိပဲဖြစ်နေမှာပေါ့ငါလိုက်လို့မဖြစ်ဘူးလေဒေါက်ကလေးရတော့ရှိရလေဖေဖေကအခုမှအိတ်တာမလားနိုးသေးမှာမဟုတ်သေးဘူးကဲပါအပေါ်ပြောနေနဲ့လောက်ဆက်ချက်တော့လောက်တာအဲကျန်သေးလေတော်ရွာဟုတ်တယ်ရှင်ရိုင်းတော့တိုင်းလာဝါတိုင်းလာဝါတိရှိဘဝေးငါမင်းပြောစရာရှိလို့ဟုတ်ပြောလေငါသမီးနဲ့ပတ်သက်ပြီးတော့အော်ဦးလေးသမီးအဲ့ဒါတော်တော်လေးခုမှတတိယအဲ့ဒါမေးချင်လို့ပြအဲ့ဒီကောင်မလေးကဦးလေးသမီးအရင်လားဒါမှမဟုတ်လို့ရှင်မွေးရေးစားထားတဲ့သမီးလားဟင်အဲ့ထင်တယ်မင်းဒီလိုမေးလာလိမ့်မယ်လို့ငါတို့သားဘာနှစ်ယောက်ဆက်ဆံရေးကစိမ့်ပြင်းပြင်းဖြစ်နေတာသားဘာအေးအမားတော့ငါသမီးအရင်ငါတို့ဖေရေဘုရားစုတူတူပြပြမယ်အကြောင်းရင်းကိုပြပြမယ်ဟုတ်သမီးကသူ့အမိနဲ့ငါနဲ့ကွဲရတာငါကဖောက်ပြန်နေလို့ထင်ပြီးတော့ငါအရွက်တိုက်ငါစကားနားမထောင်မနဲ့ဘုလို့စိုးနေတာဘူးလေဘယ်လိုဖောက်ပြန်ဟင်ပြောမလို့ဒီလိုကငါတိတ်ထင်ကြီးတဲ့ကြပြဆီယမတယောက်ရှိတယ် family နဲ့လည်းရင်းနေတယ်ဒီနေ့မှာအဲ့ဒီကြပြဆီယမနဲ့ငါနှစ်ယောက်တည်းခီးတစ်ခုကိုသွားဖို့ကိစ္စတစ်ခုပေါ်လာတယ်နှစ်ယောက်တည်းအဲ့တော့အဲ့ခီးကိုသွားတဲ့အချိန်မှာ car accident ဖြစ်တယ် accident ဖြစ်တော့ငါအခုမြင်မြင်တဲ့အတိုင်းပဲဒီလိုအချင်းနေမျိုးရောက်သွားတယ်။ကြပြဆံမကတော့ပွေချင်းပြီးဆုံးသွားတယ်။အဲ့ဒီအချိန်မှာပဲငါဇနီးကအိမ်မောကဆင်းသွားတာခုတတိဘာသတင်းမှမကြားရတော့ဘူး။တမီးလေးလည်းငါပြောသမျှငါဆိုသမျှဘာမှမလိုက်နိုင်တော့ဘူး။ငါ့ကိုရွက်တိုက်ဆိုရတယ်ပေါ့ကွာ။ဦးလေးဦးလေးရောမဟုတ်ပြုံစသေးကြလို့လားဟဲ့ကအခုတော့ပါဦးလေးရဒီလောက်မှဟိုထောင်ဒီထောင်နဲ့အမြင့်ကြီးတွေဖြစ်နေတာဦးလေးတန်တော့မြန်တော့ဆိုလို့ရှင်မဟုတ်ပါဘူးဗျာတကယ်ဖြစ်မှာပါအစည်းအဝေးဖြစ်တာနှစ်ယောက်တည်းလေငါမလင့်မကြမှာဘူးကွာအဲ့ဒါတော့ဖြစ်တာပေါ့လကားပြောတော့ပါကွာလကားပြောတော့ပါငါမှဒီစီမံမရှိပါဘူးကျွန်တော်ရောင်းပါဦးလေးရခင်ဗျာဆရာမနဲ့ပတ်သက်ပြီးတော့ငါဖြူတယ်ပါ simple ပဲကျွန်တော်ယုံပါဦးလေးဟာဦးလေးရဲ့ဒီလူစိတ်အကုန်လုံးကနေထိုင်မှုကပြဆက်နေဒါပေမဲ့ဦးလေးရဲ့ဘဝကြီးကလည်း drama ကြီးလား dramatic အဲ့လိုအဲ့လိုမျိုး dramatic အဲ့လိုမျိုးဖြစ်နေတာမိုက်တယ်ပြဦးလေးကပြီးတော့ဦးလေးသမီးလေးစိုးရယ်ဆိုတော့လည်းမဆန်းဘူးဘာဖြစ်လို့လဲဆိုတော့အခုတတိယသားသမီးတွေအကုန်လုံးကသူတို့စိုးခွက်ရှာဖို့အတွက်ကိုမိဘတွေရဲ့ဟိုအပြစ်တသေးလေးကိုပုံကြီးချဲ့ပြီးတော့အကြောင်းပြပြီးစိုးနေကြရတယ်။အဲဒီလောက်တော့ရှိမှာဟုတ်လေ။ဟုတ်ချင်လဲဟုတ်မှာပေါ့ကွာ။ဒါမဲ့မင်းငါအထူးပြောချင်တာကငါသမီးလေးကအပြောဆိုမတတ်ဘူး။အပေါက်စိုးတယ်ပေါ့ကွာ။ဟုတ်ပြီ။မရိုင်းတဲ့စကားပြောတာ။ဟုတ်။အဲ့လိုအဲ့တော့မင်းအနေနဲ့သမီးလေးပေါ်မှာတီးခံပြီးတော့ဆက်ဆံပေးစေချင်တယ်။မေတ္တာရခဏပါ။အဲရှားပါရဦးလေးရလေ။ပြဿနာမရှိဘူး။
ဦးလေးဟုဟိုအမြင့်ကြီးပြောတဲ့အကျင့်ကိုဖျောက်ပြီးတော့ဟိုကျွန်တော်လူဘိန်းနားလေအောင်ခုလိုလူလိုရှင်းပြရတာကိုကျေးဇူးတင်တယ်ပြီးတော့ကျွန်တော်ဦးလေးဘိန်းနားမှာဦးလေးကိုစိတ်ချမ်းသာအောင်လှုပ်ပေးခြင်းတယ်လူလေးဦးလေးကိုစိတ်ချမ်းသာအောင်ပျော်အောင်လှုပ်ပေးဖို့အတွက်ရှင်းနေတာလေအခုဦးလေးသမီးကိုကျွန်တော်ကတင်ကြီးခံမယ်အဲသူပြောသမျှကိုဘာမှခံမပြောဘဲနဲ့လိုက်လှုပ်ပေးရမယ်ဦးလေးဖြစ်စေချင်အဲ့လိုခင်တာအဲ့အဲ့ဒါပဲအဲ့လိုမျိုးဦးလေးဖြစ်စေချင်တဲ့အတိုင်းဖြစ်မယ်ဆိုဦးလေးစိတ်ချမ်းသာမယ်ဟုတ်တယ်ဦးလေးပြောမယ်လေဟုတ်ပါတယ်အဲ့တော့ကျွန်တော်လှုပ်ပေးရမှာပေါ့ဦးလေးကျေးဇူးပါကွာကျေးဇူးအထူးပါကဲဟုတ်ပြီချင်မင်းလာချင်ဖေမရောက်မချင်းနေဒီမှာပဲစောင့်နေနော်ဘဲမှမသွားနဲ့ဒီမှာမင်းရောမင်းဘလောက်ကြာမှာမလို့ငါကဘလောက်ပဲကြာကြာပေါ့နင်းနဲ့ပါဆိုင်လို့လေမဟုတ်လေမင်းနဲ့တော့မဆိုင်ဘူးဒါပေမဲ့မင်းဖေနဲ့ဆိုင်တယ်ဥမာဦးလေးတယောက်တည်းထားလို့မဖြစ်ဘူးလေကွာဖေဖေကအိတ်နေပြီလေဒီမှာနင်းတော့လို့သမားရရလေခိုင်းလိုက်လို့ရှင့်ဟိုအကြောင်းပြဒီအကြောင်းပြနဲ့ရှောင်ကျင်နေကြဒီမှာငါမင်းဖေရဲ့အလုပ်သမားမင်းပြေပြောင်းထားဖို့အတွက်မင်းပြေပြောင်းအောင်ရှိရဒူးမင်းနဲ့မဆိုင်ဘူးလို့တော့ထင်တယ်။ဘာလဲပြောနေတာ။ဖေဖေရဲ့အလုပ်သမားကိုသူ့သမီးဖြစ်သူငါကြိုက်တယ်လို့ခိုင်းခွင့်ရှိတယ်။နော်ရှင်းလား။ဒီမှာနင်ဒီမှာပဲနေနေနော်တလက်မှမမရွှေ့နဲ့။ပါဗျာခိုင်လာပြောနေမင်းကောင်ဝနာယူပါလေပတ်စံဝနာယူပါဝနာနဲ့ပဲဆိုင်တယ်လေငါနဲ့ပါဆိုင်လို့လေဒီမှာခေါင်းစားနေရတဲ့ကြားရငါ့အောင်နေသေးလားမထိုးရငါ့ရောကမရှိဘူးဟဲ့ဟဲ့နေအဲ့လိုရှော်ပါလို့မရအောင်နော်နေအာမခံလို့အဲ့ဒီပတ်စံကပေးလိုက်ပါဆရာပါလေလက်မထိုးတာလေနင်းရှင်းဟဲ့မသွားနဲ့အောင်ဆွဲနေရလေနင်းကိစ္စနင်းရှင်းပါအဲ့ဆိုငါတို့ကိစ္စအပြတ်ရှင်းသွားလေဟုတ်ပြီဟဲ့မင်းနဲ့ပါဆိုင်ဆိုင်လို့ဝင်ပြီးတော့ဘာဖြစ်တာလဲအာဆရာကလာရှုပ်နေတယ嘿嘿嘿嘿嘿嘿မင်းမျက်နှာပေါ်တန်ရရဘယ်လိုဖြစ်တာလဲမင်းငါ့ကိုညာကငါ့ကိုပြရလေးဖပြပြီးတော့တိတ်သွားတဲ့အချိန်အထိမင်းရဲ့မျက်နှာပေါ်မှာ
ဘာတရားမှမရှိပါလား。ဟွန်းမင်းဟိုဘာလဲဂျီချိုးကန်းနေမှာအချော်လေးတော့ချော်လေးတော့အဘီစင်နဲ့လာပြီးတော့သွားပြီးစောင့်မိရာလူလာလူတို့စောင့်မိမင်းကဘာညာလဲညာရမ်းတော့မကြိုက်ဘူးမညာပါဘူးလေကျော်ဆုံးနဲ့ရန်ဖြစ်ပြန်မလားမဖြစ်ဘူးတကယ်မဖြစ်တာတကယ်မဖြစ်ဘူးလေရန်ဖြစ်တယ်ဆိုတာမကောင်းဘူးတယောက်နဲ့တယောက်ရန်မျိုးဖွက်တတ်တယ်ပြီးတော့နှစ်ယောက်စလုံးလည်းနစ်နာတယ်။ငါပြောတာနားလေလား။လေလေလေ။အေးမောင်းနေမယ်။အိုးဖေဖေရဲ့ဟိုအဲ့ဒါကြီးပြောနေပါလေတော့။စကောင်းရလား။ကောင်းပါရဲ့သမီး။ဘာဖြစ်လို့မေးတာလဲ။ဘာမှမဖြစ်ပါဘူး။ဟိုဖေဖေနေကောင်းရလားလို့သမီးကသိချင်လို့။ကောင်းပါရဲ့။ဟိုဖေဖေကိုသမီးပြောစရာတခုရှိရသေးလား။ပြောလေ။သမီးရောအိမ်မက်မတယ်အိမ်မက်ထဲမှာမမီးကသမီးရရှိကိုပြန်လာတယ်အဲ့လိုမျိုးဆိုတိတ်ပြော်ကိုကောင်းပါမယ်နော်ဖေအဲ့လိုအိမ်မက်တာနေတိုင်းမက်မယ်ဆိုလို့ရှင်သမီးအိမ်မက်ကနေမလို့ချင်တော့ခွေတော်လည်းသင်မိမိကိုရမ်းလွမ်းတယ်စိတ်မကောင်းမှဖြစ်ပါနဲ့သမီးတခါတလေလူတွေမှာထူကြတဲ့ six one in ရှိတတ်တယ်။တယောက်ကိုတတိယနေကျန်တဲ့တယောက်ကလေပြန်ပြီးတော့တတိယတတ်တဲ့စိတ်ချင်းဆက်သွယ်မှုမျိုးပေါ့။တနည်းအားဖြင့်တယ်လီပသီပေါ့။သမီးမမေဟာအကြောင်းအမျိုးမျိုးကြောင့်သမီးစီကိုပြန်မလာနိုင်သင့်တယ်အောင်သမီးကိုတတိယပြီးလွမ်းနေလို့နေမှာပေါ့ညာတော့ငါလေကိုအိတ်နေစေခုတိုင်းမြင်စေတတ်မြင်စေအေးမင်းထေဟုတ်တယ်ခုတိုင်မြင်စေဟဲ့ဟမ်တရားမနာအဲ့ဒါယူမစားခုတိုင်မြင်စေအိမ်မက်ထေနိုင်ဆွဲလန်းနေတဲ့ဝတာယူရချင်းမဝစွာဟဲ့ဟာဘာလို့ပါတရားယုံလေးစားနဲ့လာရင်ယုံစားအိမ်လိမ့်စာနဲ့လာရင်ငါစာဒါလေးတော့မင်းမသိဘူးလားမင်းတော့ဒုံးဝဲတဲ့ကောင်ဟုတ်ကဲ့တော့တော့ကြရအောင်ချင်းမဝါဆိုတာပြန်တွေးသည်နဲ့လွမ်းမိသည်ဟုတ်လေကဲပြောဒါလည်းရုံးစာပဲလားအယောင်မတူလို့ဟာအဲ့တော့မင်းသစ္စာစီရစာကြရအောင်ပြလိုက်ဒါယူလို့စမ်းဘူးလေးနဲ့ကဘာဖြစ်တော့ကျုံပြီမင်းကယူလို့စမ်းမမင်းစားဘူးကဲကဲပြန်တွေးပြန်တွေးသည်နဲ့လွမ်းမိသည်ဟဲ့မင်းစားပြီလားပြီးတော့စားလုံးကပြန်ဖပြက်ညာတုံးကလေကိုအိတ်နေစဉ်ခုတိုင်မြင်စေအိမ်မက်သေးနိုင်စွဲလန်းနှစ်သက်မျက်နှိုးပတ်နဲ့တွေ့တာယူရချင်းမဝါစွာပြန်တွေးသည်နှင့်လွမ်းမိသည်ရဲ့ဦးလေးမင်းပါဇက်ကိုခဏလေးပိတ်ထားလို့မရဘူးလားမင်းသစ္စာပြုလေကလေးအဲ့ဒီတပြားကို Facebook ထဲမှာမင်းသစ္စာနာမနဲ့တွဲပြီးတော့ tag လုပ်ပြီးတော့တင်လိုက်ဟုတ်ကဲ့ပါဆောဦးလေးဦးလေးလည်းပိတ်လိုက်တာဝေးလိုက်တော့ဒီတော့ဖုန်းနံပါတ်ပါလေဖုန်းနဲ့လမ်းဆက်ပြီးရွတ်ပြလိုက်ပြီပြီမင်းမသိပါဘူးကွာဦးလေးမသိတာဦးလေးကျွန်တော်ပြောပြမယ်ဦးလေးဒီစာကိုပို့လိုက်ပြီထားပါတော့ရဖို့ကလည်းစာရင်ပြန်ပို့ပြီထားပါအဆင်ပြေကြတယ်လူမမမြင်အသံလည်းမကြောက်ဘလို့ခတ်မှန်းမလဲခေတော့တွေ့ရတဲ့ခါကျတော့ဟိုဘက်ကဦးလေးလို့ဒီလိုချင်း sorry ဦးလေးဘယ်လိုလုပ်အဲဒါမှမဟုတ်လို့ဟိုးမစင်ကူမလည်းပါလာမသိဘူးဦးလေးကြောက်နေတူပါအဲ့ဒီတော့
ကောင်းလေးနဲ့ကောင်းလေးတွားတွေ့ရမြင်လဲမြင်တော့တော်ရုပ်ဆိုးလို့ဆိုပြီးကောင်းလေးကနောက်ဆုံးနောက်ဆုံးနဲ့အဲ့ဘလာဇာပေါ်ပြုတ်ကြပြီးရှော့သွားတယ်ဗျကျွန်တော်စေစနာနဲ့ပြောတာဦးလေးမှအဲ့ကောင်းလေးကိုစုပ်စရာခြေထောက်ကလည်းတန်တာမဟုတ်နော်တခုခုဆိုဦးလေးဘယ်လိုလုပ်စေစနာပါဦးလေးရောမသိပါလေငါသိတယ်မေကမသိစားတာငါလည်းမျိုးဆိုရင်အကြောင်းမဟုတ်ဘူးဒါပေမဲ့ငါလိုမတန်ဆွမ်းဒုက္ခိတာကိုမသိစားအောင်တွေ့စီခြင်းဘာဖြစ်လို့လဲဆိုတော့ငါတခြားလူတွေလူကောင်းမဟုတ်ဘူးလေငါဟာဒုက္ခိတာนี่มาเปลี่ยนน่ะนี่ปอนเซอร์เจอกันน่ะมันจริงๆอ่ะขึ้นนี่เลยสรเอามาเปล่าซะมาอะคูง้าด้วยอย่าเยี้ยจี้เนี่ยกิซาตะคูง้าเปล่าเหมิงง้ากุญีเหมมะล่ะไม่รู้ดิง้าบ่าวกุญีเหมนี่บ่าแม่มะง้าบ่ไม่ดีเลยกิซาไอ้บ่าวสรเอามาเปล่าเหมอะคูนี่ง้ากุญีเหมสรกะดิอยู่ดาอะยังเป้อะเนี่ยกิซามาบ่ฮู้ดิดิงี้บ่าวดิเลยสรง้าบ่เปล่าเหมง้าไม่ดีเหมบ่รู้กุญีเหมเลยพี่รอนี่โชว์ดิเดี๋ยวง้าเอาแล้วถ้าพี่ซ้อมด้วยมานี่เหรอฮะมาต้องมาไปกระดิ่งไปอ้าวสงกาเปล่าๆมั้ยโหเพเพ้ไอ้แกเนี่ยง้าโหมีกันตัดตัดตัวโกไปป่ะบลูนี่มาပြောดินี่ยูมั้ยยูนี่ล่ะฮะยูอ่ะยูอ่ะอัตถาซะมาโหง้าပြောด่าง้าหลบไปมั้ยป่ะนี่บลูดีสกาไม่ပြောถอดเลยอ่ะอเพยะดุหิตาอีเออพี่ดุ๊กพี่ตาอีเสียเนี่ยปิสิโคโบถัดไปซึ้งซาได้เลยไอ้ตะเกยสรุปเฉยเนี่ยพี่โหเนี่ยบลูปิ้วสู้อ่ะมั้ยสรุปอดุ้ยมันต้วยอ่ะมาเนี่ยไหนไงญามาเปลี่ยนจาตั้วเต็นน่ะดิโลโคโบตั้วเต็นน่ะหละมันกูนี่น่ะไอ้โลเบซาမျိုးงาบร้อมาแล้วกูนี่มาหมอบอยู่นี่ဒီဘောမင်းပဲစီကအခုလိုပြစ္စည်းပြန်ခိုးရတော့တဲ့အစင်းကြီးဖြစ်တော့မင်းကိစ္စဘယ်လောက်တော့ကြီးချီလို့ပဲငါအဲ့ကိစ္စကိုလုံးတမန်ကတိပါလေဒါပေမဲ့ငါအဲ့ပတ်စံကိုမရလို့ရှင်သူတို့တွေကငါ့ကိုကတ်မှာဒီဘောမင်းကိုတတ်ရတော့တဲ့အစင်းကြီးဖြစ်အောင်ဘယ်လိုကိစ္စမျိုးဖြစ်လို့လဲငါသူတို့ကဝင်တိုက်မိတာအဲ့ကားတစီးပြန်ရောပဲရသိတော့ရတော့ရမှာဖြစ်ပါဘူး။ဒီကကူညီပါနော်။ငါမကူညီငါဒုက္ခရောက်ပါလိမ့်မယ်။ရစုံနေ။ငါကူညီမယ်ဟော။ငါကူညီရဆိုတာလည်းနင်းဖေပစ္စည်းနင်းပစ္စည်းကိုပြန်ခိုးပေးရမှာမဟုတ်လို့ငါကူညီတာနော်။တခြားနေရာနေခိုးပေးရမယ်ကိစ္စမျိုးဆိုရင်ငါမကူညီဘူး။เนี่ยมาตะคู่တော့ပြောခြင်းနေ။နောင်ဓာတ်ဆိုရဲ့ຢာနောက်ကြပြီးမှရဲ့တဲ့ຢာမျိုး။အေးအဲ့နောင်ဓာတ်တရားရလာတဲ့အချိန်ကြရင်ဉာဏ်တန်ဖိုးထားတဲ့ຢာရယ်။နေရှင်တန်ခြင်းနဲ့စိတ်တွေတခါရက်တက်ဖြစ်ပြီးသားဖြစ်သွားလိမ့်မယ်။လူ့ဘဝမှာတန်ဖိုးထားတဲ့ຢာရယ်အများကြီးရှိတယ်။အဲ့ဒီထဲမှာမိဘဆိုရဲ့ຢာတန်ဖိုးအကြီးဆုံးပဲ။မရညာနေကိစ္စအဆင်ပြေအောင်ဆောင်ရပါမယ်
လေအဲ့တော့မမအဲ့ရှင်နေပြီစေးတော့ဟုတ်တယ်စေးတော့ပြီးရင်အဲ့မမလားလို့ပြောရေးစေးတော့ပြီးရင်အဲ့မယ်အခုစေးတော့ဟုတ်တော့ပြီးမယ်လေအေးစေးတော့ဟုတ်တယ်ကော်ပီရင်ပြောလေဟုတ်တယ်လေစေးတော့ဟုတ်လို့ပြောမယ်အေးမကော်ပီရင်ပြောကော်ပီရရင်စေးတော့မယ်စေးတော့ပြီးရင်အဲ့မယ်ဟုတ်ကျွန်တော်ကတော့ရတယ်။အေး။ဟုတ်ကဲ့။ကိုယ်ကတော့အခင်းရောင်စေးရလေအခင်းရောင်စေးရနေကင်းတော့မှာကွာဘယ်လိုအခုထည့်တတ်ရမှာလို့ဟောမမမမောက်လာအေးဆက်ပြောတယ်နော်နေလိုက်တိုက်နေတာကွာမင်းဒီနေ့မှလိုလိုဖြစ်နေတာလိုကြည့်ပါလို့ကွာဒီကြွားပါဘူးเดี๋ยวนี้มันเล่นนี่ตัวเว้ยมันเล่นมันเล่นอยู่เฉยๆเอ๊ะมาเล่นมาเล่นไอ้ก็เดี๋ยวจะต้องมันเล่นกับลุงแม่ตันนี่กระอองเมียอ่ะดิดอมเว้ยดอมอ๋อบะเนี่ยดอมมาโหมินเนี่ยฉะระละจิโอยูลันๆนี่ปิดนี่พี่ผิดอยู่เนี่ยสวยได้มั้ยเนเน่มาอุนี่กว่าโอเคๆကောင်းကိုထိုးထည့်ထိုးထည့်ပြီအမေတော်တော်ပြောရတဲ့ကောင်းပဲကွာဒီညပဲကောင်းတယ်အဲအမေဒီနေ့ဘလို့ဖြစ်နေမှောင်မသိဘူးကြည့်ပါဦးမင်းလုံးနေပေါ်တော့ငါအိတ်ရှင်စိတ်ပြောက်တယ်မဟုတ်ဘူးလေမင်းအိတ်ရမှာလေမအိတ်ရှင်သေးဘူးမထန်နိုင်ပါဘူးခိုင်ပါအောင်မလုပ်ဘူးမနေ့ကဖတ်လက်စာငါဖတ်ပြပါအောင်ကွာအိတ်ရှင်စိတ်ပေါ်တော့ဟောဖတ်ပြပါလေမနေ့ကဖတ်လက်စာလေးလေးကွာတို့ကပြီးတော့ကျွန်တော်ဖတ်ရတာကကျွန်တော်ဖတ်ပြနေပြီလေမျိုးပညာမရှိဘူးလေမကန်လာတော့လေပြောမကျွန်တော်လည်းတကယ်မဖတ်ရဘူးဒီလိုလုပ်နေဦးလေဦးလေးလေးမင်းမင်းအိပ်ပြောသွားမယ်ဟိုကျွန်တော်လည်းတေချာပြောတတ်တယ်ကျွန်တော်ငငယ်ရတယ်ဦးကျန်ဒီမှတ်ပြီးပုံပြတပုတ်ရှိတယ်အဖွားပြောပြတယ်အဲ့မှတ်ထားတခုရှိအဲ့ဦးလေးနားမှာကြည့်အေးပြောလိနော်အေးတက်ကြည့်ပြကျွာလေးကမှအေးရင်လေးတည်းအရာမိသားစုတုံးအောင်ရှိတယ်ဖေးရဲ့မေးရဲ့တမလေးရဲ့အဲ့ဒါလုံးမိသားစုတော်ရရှိရဲ့အင်ကြီးကိုတနေ့ကျတော့ဧည့်သည်တော်ရောက်လာတယ်။ဧည့်သည်တော်ရောက်ကအလေးလာတဲ့သဘောမျိုးပေါ့။အဲ့လိုဧည့်သည်တော်ရောက်အပြင်မှာရောက်လာတဲ့အချိန်မှာသူတို့မိသားစုတော်ရောက်တဲ့တမီးဖြစ်တဲ့သူကထုံးတယ်လည်းပေါ့ဧည့်သည်လာတော့ဖတ်ကြည့်တဲ့သဘောအင်ကြီးဝင်ကြပါဘာညာဆိုပြီးဖိတ်ခေါ်တာဘူးလေ။အဲ့ဒီမှာအဲ့ဒီဧည့်သည်တော်ရောက်ဘာပြောလဲဆိုတော့ဟိုသူတို့၃ယောက်လုံးနဲ့အင်ကြီးကိုအတူတူဝင်လို့မရဘူးရဲ့။တယောက်ကိုအရင်ခေါ်ပါတဲ့။တယောက်ပဲအရင်ဆုံးဝင်ရမယ်။အဲ့လိုပြောတယ်။အဲ့ဒီတယောက်ကဘာတူတယ်လဲဆိုတော့မေတ္တာရယ်။အောင်မြင်ခြင်းရယ်။ချမ်းသာခြင်းရယ်။အဲ့တော့အဲ့ကောင်မလေးကသူဆုံးဖြတ်လို့မရဘူး။သူ့အနောက်နဲ့ဆုံးဖြတ်လို့မရတဲ့ခါကျတော့ခဏကြီးအောင်ဆိုပြီးအဲ့ဒါကိုပြောတယ်။ပြောပြီးတော့သူအတဲရောက်ပြန်သွားတယ်။အဲ့တဲရောက်တဲ့ခါမှာအဖေနဲ့အမေကပြတ်တိုင်းပြီ။သူ့ကိုခေါ်ကြမယ်ပေါ့။အဲ့ဒီအဖေလုံးတဲ့သူကလည်းဟိုအမေကြီးပေါ့အမေလုပ်တဲ့သူလည်းချမ်းသာခြင်းပေါ့အဲလိုတယောက်လည်းညင်းနေရတပိကကြတော့စဉ်းစားလေးတဲ့ခါကျမိတာတယောက်ခမင်းဆိုပြီးဆုံးဖြတ်လိုက်တယ်အဲဒါမဲ့အဖေနဲ့မိကတမီးရဲ့ဆန္ဒအောင်တိုက်ရိုက်လိုက်တယ်အဲဒါတမီးလေးကပြင်ပြထွက်သွားပြီးတော့ဘယ်နဲ့ဧည့်သည်တုံးရောက်တဲ့ကမိတာတရားဆိုပြီးအိမ်ကိုကြော်ပါဆိုပြီးဖိတ်ခေါ်တယ်အဲလိုကောင်မလေးဖိတ်ခေါ်လိုက်တဲ့အချိန်မှာတယောက်ထဲမှပဲနေတုံးရောက်လုံးဝင်လာတယ်အဲနဲ့ကောင်မလေးကအံ့ဩစဉ်ပြီးပြန်မိတော့ခုနရှင်ပြောတော့တယောက်ပဲဝင်လို့ရမယ်တယောက်ပဲဝင်မယ်လို့ပြောတယ်အခုကျတော့ဘာဖြစ်လို့၃ယောက်လုံးဝင်လာတာလဲလို့ပြန်မိတဲ့ခါကျတော့အကယ်၍သာကလေးမရွေးလိုက်တာသည်အောင်မြင်ခြင်းသို့မဟုတ်ချမ်းသာခြင်းဆိုလို့ရှိရင်ဇနီးယောက်ကဝင်လာလို့မရဘူးအဲဘာဖြစ်လို့လဲဆိုတဲ့ခါကျတော့မေတ္တာတရားဆိုရင်အေးချမ်းမှုရဲ့နောက်မှာအောင်မြင်ခြင်းရောချမ်းသာခြင်းရောအတူတူကတုံ့တွဲပြီးတော့တည်ရှိနေတယ်တဲ့လို့လားအဲ့လိုကောင်းလိုက်တဲ့ဖလောကွာဟမ်အိတ်တာအဒိတ်ပဲပြေးသွားတဲ့ပုံမြင်လေးပဲ
ကောင်းတယ်အေးအိတ်မယ်မင်းပြောတဲ့ပုံမြင်လေးကိုစမြုံပြန်ပြီးတော့ငါအိတ်ဖို့ကြိုးစားတော့မယ်ああ。ねえなあ。オッケー。シャディババナイロビア。ビビエイドアイボ。メアイラビサイブミマネ。ガダムミシレルディアオソビメ。မင်းပေးထားတဲ့ယောက်ျားတစ်ယောက်ရဲ့ကတိကိုမပြတ်ကော့စီအောင်ဒီညမင်းကိစ္စကိုမမဖြစ်ဖြစ်အောင်ဆောင်နေပါဦးပြီးတော့အငဲကြွယ်လည်းစိတ်ပူစရာမလိုဘူးငါအိတ်စိတ်ချမ်းပို့ပြီးတိုက်ထားတယ်အငဲငိုးလာမှာပေါ့အခုကစိတ်မကောင်းဖြစ်နေတဲ့ကိစ္စကငါကျေးဇူးရှင်ငါ့ကိုယုံကြည်လို့သူ့ရဲ့ဘင်းသားမှာသူ့လို့ကိုလှုပ်ပြေးဖို့ခိုင်းထားရဲ့အဲ့ထမင်းရှင်တူရောအဲ့လိုဂျေဆုရှင်တူရောကိုငါဂျေဆုကန်ရတယ်ဒါမှမဟုတ်အဲ့လိုဂျေဆုကန်လိုက်တဲ့ကိစ္စကတန်ဖိုးမဲ့အလန်းအသက်ဖြစ်မခံနိုင်ဘူးအဲ့ဒီကမင်းဘက်ကငါ့ကိုဘယ်လိုပြန်ပြီးတုတ်ဘူးနေရငါ့ကိုဘာပြန်လုပ်ပေးစေချင်တာမင်းကအဲ့မျက်လုံးမျိုးနဲ့မကြည့်နဲ့ပြီးတော့ငါမင်းပတ်ဝန်းကျင်မှာမင်းမြင်ဘူးခဲ့တဲ့ယောက်ျားတွေလိုမျိုးမဟုတ်ဘူးပြီးတော့မင်းစိတ်ထဲသတ်မှတ်ထားတဲ့အတိုင်းနှိမ့်ချပြီးတော့လည်းငါ့ကိုမသတ်မှတ်ဘူးငါပြောချင်တဲ့သဘောကမင်းရဲ့အကျင့်စရိုက်တွေကိုပြုပြင်စေချင်တယ်လူဘဝမှာလွတ်လပ်မှုနှစ်မျိုးရှိတယ်ပါးတဲ့လွတ်လပ်မှုဆိုတာကိုလှုပ်ချင်တာကိုလှုပ်ဖို့အတွက်လွတ်လပ်တာမှန်တော့လွတ်လပ်မှုဆိုတာကိုလှုပ်သင့်ရအောင်လှုပ်ဖို့အတွက်လွတ်လပ်တာဒီချိန်ကမင်းချင်းစရိုက်တွေကိုပြုပြင်ပြီးတော့မင်းဖေဒေါက်တာကြီးဘေးနားမှာပြုစုစောင့်ရှောက်တဲ့သမီးတယောက်နေတာလှုပ်သင့်တာကိုလှုပ်ဖို့လွတ်လပ်တဲ့မိန်းကလေးဖြစ်တဲ့အချိန်မှာထင်ပါတယ်အဲ့တော့မင်းချင်းတွေကိုပြုပြင်မယ်လို့ငါ့ကိုကတိပေးစေချင်တယ်ငါအဲ့ဒါကိုစဉ်းစားထားပြီးသားပါငါရဲ့အကျင့်တွေကိုလည်းမပြစ်နိုင်အောင်လို့ကြိုးစားမှာပါ။တခါလေတော့လေလူရဲ့စိတ်ကလေးတကွန်လေးနဲ့တူတယ်တည်းလား။ပဲ့ကင်ထင်းချောင်းတဲ့သူကလွတ်ထားရင်လွတ်ထားသလိုဒီထဲမှာလွင့်နေတတ်တယ်။အမြင့်ဆုံးရောက်သွားတဲ့အချိန်မှာမှန်စာကျိုးနဲ့ဖြတ်ချခံလိုက်ရရင်တော့အဲ့ဒီလေးတကွန်လေးကမလမပနဲ့ဖြတ်စည်းခံလိုက်ရမှာပေါ့။ဒါပေမဲ့အဲ့လိုမျိုးမဖြတ်စည်းခံမှာအသိပေးရဲ့ရှင့်ကိုတမကျေစုတင်ပါရနော်ကလေးရအားလို့ကျောင်းစတိတ်တဲ့နေရာပါ။အာကလေးဝိုင်းမှခွနာ။ခွနာ။ Okay. မင်းကညာညာကငါအိပ်ပျော်သွားလိုက်တယ်။တချိုးတည်းပဲ။တေးတော့မှမလို့ဘူး။မနေ့ကငါတက်စာကြီးဗာမြန်စားမိတယ်။စားလေ။စားလေ။စားလေ။ဒီနေ့ဒီရဲ့ဝတ်သားရဲ့ပြီးတော့မြင့်ချင်းစားလေ။ဟာမစားပါဘူး။ဘယ်လိုပဲစားတာအဲ့ဒါမနေ့ကစားတယ်ညနေလည်းဘာမှမစားဘူးခင်ဗျာကျွန်တော်စားတယ်ကျွန်တော်စားတော့ပြောတော့ဦးရေမင်းကတက်စားစားပြီးတော့ငါဘာဖြစ်လို့အိမ်ပျော်နေရတာလဲအဲ့ဒါဦးလေးကမဆိုင်ဘဲနဲ့အဲ့ဒါကြီးဘာဖြစ်လို့ပျော်နေလဲဘိုက်စားလို့လားလာမင်းစားရမယ်ဘိုက်ကိုနော်ဟာမစားနိုင်တော့ဘူးအခုမှ bring စားပြီးပြန်လာတာဟာယူအဲ့ဒါဆိုလည်းအဲ့စားတော့ကြောင့်မပြောနေတော့ဒီမှာ internet တော့တာအချိန်ပြတ်တယ်ဘလို့ဟာရှောက်ပြောနေတာကမင်းဟာဒီရှောက်ပြောနေတာမင်းအယူကြီးဟဲ့မင်းကောပြောတာလားအာမနေတော့လာအဲ့ဒါလည်းသေပြီလေဦးခိုင်းနေရဒီမှာအများကြီးဘာလို့ပြောတော့ပါလားခိုင်းနေတယ်ဒီလိုဘောမှာ
ခင်ဗျာကြိုက်ပါတယ်ဆိုတော့တိတ်90တဲ့ပကြီးကကျွန်တော်ပေါ့လားကြည့်ကြည့်ကြည့်လာပြီမင်းကြီးဖုန်းဆောင်ပါရှာပါပြီစီရဲတန်နေဗျာတန်လိုက်တာ390ရှူချက်ရှာတယ်ဘလို့ဘလို့ရှာတယ်ဘလို့တန်တယ်ဘယ်နှမ390တန်တာဘယ်နှမရှိလို့ပြဒီမှာစက်ဝိုင်းအနည်းကြီးကျွန်တော်ကကျွန်တော်ဆွဲလို့ရတယ်အဒီမှာဘာမှမကပ်ဘူးရွာခဲတယ်နဲ့ဆွဲရတော့မှဒီတက်ကောင်းတယ်ဗျာဟေးဟေးပြည့်ဟဲ့လေမင်းအနုပညာမျက်စိမရှိဘူးဝင်မပြောနဲ့ကွာဒီပကြီးကောသိမ့်တရားပိတ်ပူရတော့ငါမရောက်ခဲ့ဘူးရဟဲ့မင်းနားမလဲဝင်ပြောနဲ့ကွာကဲတော့ရောဟင်းဟေးကောဗျာမင်းခတ်ဗျာငါကနေရမိကတက်တာတဲ့မှာ390သွားယူအကနာလည်းမထားဘူးတော့ဖွင့်ပြီးတော့ယူခဲ့ယူမယ်တော့ထားရနေရမင်းသိတယ်သွားယူတော့ဗျာကျွန်တော်အေးမြန်မြန်သွားယူကျွန်တော်တကယ်သွားယူသွားယူပါဆိုမှာပဲဟိုင်းအမေအရင်နေမကောင်းဖြစ်နေဘယ်လိုလုပ်လဲဟမ်ရော့ကလေးခဏခေါ်တော့မေပတ်တယ်လားမေတို့ကပါပဲမေရဲ့အမေကိုစေနာမြဖို့ပတ်စံလည်းမရှိဘူးဘယ်လိုလုပ်ရမလဲမေနေကိုနေသူနေတဲ့လေးစားအမေကိုရေးပေးခဲ့တယ်ဒါนี่หมองนี่หลุดพี่อกุญีต้องขึ้นไล่ปอกกวยห่มเมไอ้ลิซ่าตะมิ้วไปบ่าล่ะเมเฮ้ยมาฉันว่ามามินญีโดนยอกหึอะฉันว่ามามินญีโดนยอกนี่แหละอ๋อไอ้จะหลุดไล่เฮ้ยมายันดาไม่หลุดโหลเหมียวมินญีโหมินน่ะตั้วจิไล่ก่อนเฮ้ยมินโหก็ไม่เป็นหลุดโหลมินอ่ะเออไม่ๆๆบาเปียวเลยบลูๆฮัลโหลฮัลโหลกอมีมผิดเนี่ยเปียวๆบาเปียวมีหลอบาเปียวผิดบลูลงเลยลูกซินซ่าดิมีอำนาจรู้เนี่ยครับมีประสบมาบาเปียวเลยมีจิไล่งายีโหมโหอโจยอมมีไล่นามเปียวแล้วบาจะมีไล่ลงเช่นเลยตู้ผิดมั้ยผิดลงเช่นมีซ้ําเสร็จปิ๊ดขอลาแกเลยแล้วเปียวแฟจิไล่ผมก็บอกอ๋อมีมีไล่อีลงงาเปียวเลยมีเงินงาบลูไม่เอานามเปียวไล่ก่อตู้นามเปียวแล้วงาไม่เอาอ๋อเดี๋ยวเราไปไล่ล่ะก่อขอด้วยเนาะเจ้านามอายุขอด้วยมีไล่ဟုတ်ရဆိုခေါ်ရဘာလို့ဆိုမခေါ်ရလဲ။မင်းအဲ့လောက်တော့အောင်ကြောက်။ဟုတ်အောင်။ဟဲ့။တထဲတူနော်။သိတယ်။ဒီကကားထဲမှာတက်ကြိတ်ခံရမယ်။ဒီမှာသွားရတယ်။နော်။ဗားတဲ့။အာယုဖို့ထွေး။အေးဟုတ်တယ်။ပြီးရောအားလုံး။ကိုမင်း။ဟဲ့။ဟမ်။ဆာမင်းကြီးလဲ။အာယုဖို့ထွေးဟာ။အေးဟုတ်တယ်။ဆံကြီးလဲ။တော်တော်ဆက်တော့ဆက်တယ်။လူရင်ခေါ်လိုက်ပြီတော့အပေါင်းမတော်ဆောင်လို့ကြည့်နေပါကြည့်နေပါငုတ်ဒီစားဆောင်ကြည့်လက်ရှိပြဒီစားဆောင်ကြည့်ကောင်းရောတိုက်ခံရောဟဲ့ဟင်းဟင်းဟင်းဒီအကောင်သိကျက်ပြီတော့မဟုတ်ဘူးဘာလဲလို့တော့အမေကနေမကောင်းလို့တဲ့အဲ့ကုမင်းရှေ့ပတ်စံတောင်းခံလိုက်ရယ်အကိုကြီးကတနေ့မှပတ်စံပေးရတယ်ကွာအော်တော့မသိဘူးဗျာအမေကကုမင်းရှေ့ပတ်စံရအောင်တောင်းတယ်တဲ့ကမင်းရှာပတ်စံများရင်လုံးနဲ့စားကြတော့မရှိတော့ဘူးလေပြီးတော့နေလို့ပဲငတ်ပါတယ်ဘယ်ဘောကျွန်တော်ငါရှိရအကုန်ပဲကွာဒါဆူတာတကယ်ယူရလို့လည်းမပြောင်းစေဘူးအဲ့တော့ဒါပြန်ပါလားလိုက်ဖို့ပဲအေးကြားသေးပါဦးရေရောမြောအိမ်မှာအများကြီးတိတိနေနေရတဲ့ကိစ္စပါပြီးတော့ဒီလိုတကူးတကအခုလိုချင်းနေ
နေအောင်ကြည့်ရလေငါ့ကိုတော်တော်အမြင်မကြည့်ဘူးရတယ်နော်တခါမှလည်းမျက်နှာသာမပေးဘူးငါမှန်တိုင်းပြောလို့ရှိရင်နေအောင်မျက်နှာသာပေးရရင်မပေးရရင်လည်းငါတခါမှမတွေးဘူးငါနင်းဖေကိုပြောအောင်လုပ်ပြီးဖို့အတွက်လာစားယူထားတယ်သူအဲ့တော့နင်းဖေနဲ့ပတ်သက်တော့ကိစ္စကိုငါတွေးတယ်ဒီဦးလေးကငါဘယ်လိုပြောအောင်ထားမလဲဆိုတဲ့အတွေ့အကြုံကငါစိတ်ထဲမှာအများကြီးရှိတယ်အခုငါတွေးနေတာလေအိမ်မှာဦးလေးတယောက်တည်းဘလို့နေမလဲဆိုရဲအတွင်းမျိုးပဲတွေ့တယ်အဲ့ကောင်ကစိတ်မချဘူးဖြစ်နေတာဒါပဲဟာအိမ်မအဖေတယောက်တည်းမဟုတ်ဘူးမကလေးရာရှိရယ်ရှင်မင်းတည့်ရွယ်ကအဲ့လိုစကားကိုပေါ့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 ပြောပြီးတော့ဘဝကိုဖျက်ဆီးမယ်ရွယ်မဟုတ်ဘူးဟာပါတော့ငါလည်းရင်တော့မင်းလိုပဲအရာပေါ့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 နဲ့ဘဝကိုဖျက်ဆီးတယ်ပေရောင်မလည်းလင်းနဲ့မထားခဲ့ဘူး။ဒါပေမဲ့မင်းဖေနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာငါဘဝကိုရှင်သန်ဖို့အတွက်အဓိပ္ပာယ်ရှိရှိနေသင့်တယ်ဆိုတော့သိလာတယ်။အဲ့ဒီတော့ငါလုပ်တဲ့အရာတိုင်းကိုလည်းငါလေးလေးနက်နက်စဉ်းစားတယ်။ဒီကိုလုံနိုင်တဲ့ကိစ္စမျိုးကိုလည်းတံပိုးထားပြီးတော့တာဝန်ကြီးအောင်လုပ်တယ်။မင်းနဲ့မင်းဖေကြားမှာမိဘနဲ့သားသမီးဆက်ဆံရေးဆိုရင်အပြန်အလှန်သဘောတရားဆိုတာရှိတယ်ပေါ့။မင်းမိဘကမင်းကိုလူလူစည်းမရှိအောင်ထားခဲ့ပြီးပြီ။မိဘဝတ္တရားလည်းကြည်ပြီငါထင်တော့မိဘကသာသမီတယောက်ရဲ့တောင်းဝင်ဝတ္တရားပြန်ပြီးတော့ကြည်သင့်နေတော့ထင်တယ်အဲ့အတွက်လည်းလေးလေးနက်နက်စဉ်းစားစေချင်တယ်ဒီထားလိုက်ပါတော့အဲ့ဒါပြောလဲမင်းကောင်းရှုပ်နေတယ်အခုငါ့ကိုဒီမှာချိန်တာမပါရချင်ဘူးငါပါလို့ပြရမှာနေပြောလဲငါခံရတော့မှာပဲအခုလေငါနဲ့အကူကြီးလိုနေတယ်ဦးလေးနဲ့ပတ်သက်တဲ့ကိစ္စဆိုလို့ရှိရင်တော့ဘယ်လိုကိစ္စမျိုးပဲပြောငါမကူညီနိုင်ဘူးဒီတစ်ခါတော့တကယ်နောက်ဆုံးမှာနင်ကူညီမရမှာမလို့ပါပြီးတော့ငါမှလည်းယုံကြည်စရာလို့ဆိုလို့နင်တယောက်တည်းပဲရှိရလေတကယ်ပါငါအသက်နဲ့ရင်ပြီးတော့အမခံတယ်ကွာနော်ဟုတ်ဒီတခါဒီတခုလောက်ပြီးသွားလို့ရှိရင်လေဟိုနင်းဖြစ်စေခြင်းတဲ့အတိုင်းငါဖိဖိနာမှာနေပြီးတော့ပြည့်စုံဆောင်ရှောက်ပါမယ်နော်တကယ်ကလေးပြောမင်းမင်းတကယ်ပြောရမလားတိတ်ကြရမလားပြောငါဘာလုပ်ပြရမှာလဲဘယ်လိုလုပ်မျိုးလဲပြောငါခုလဲပတ်စံလုပ်နေပြန်ပြီငါအဲ့ပတ်စံလေးသွားပေးမှာသူတို့ရှိမှရှိရစာချုပ်စာတမ်းတွေဓာတ်ပုံတွေငါ့ကိုပြန်ပေးမှာ။ဒါမဲ့ဒီကပြဿနာသွားပေးပြီးရင်တော့ကိစ္စရအောင်ရှင်းပါမယ်။ဘယ်မှာဘလို့စာချုပ်မျိုးမှလက်မှတ်သွားထုတ်ထားလို့လဲ။အရင်တော့ကငါနဲ့ပတ်သက်ခဲ့ပြီးလေကောင်းလေးတယောက်ရှိတယ်။သူ့နာမည်ကဝနာ။သူကငါ့ကိုခုတုံးလို့ပြီးတော့အဲ့ဒီလူရှိမှပတ်စံချီတာ။မင်းမဟုတ်ဘူးဆိုလို့ရှိရင်အဲ့စာချုပ်ကိုရဲစခန်းပေးရဲစခန်းပေးပြီးရဲနဲ့တရားစွဲတာလို့ပေါ့နော်။အဲ့လိုရဲမှရှင်းခိုင်းလိုက်လေကွာ။အဲ့ဒါဆိုရှင်းသွားပြီကော။အဲ့လိုလုပ်လို့မရဘူး။သူတို့ရှိမှငါဒေတာရရှိတယ်။ဘလို့ဘာမင်းပြောလာတာလဲဘလို့ဒေတာမဟုတ်ဘူး။ဘာဟိုတခါတော့ငါတို့ club ပါတော့ဟာတောက်ကြစားကြဓပုံတွေရိုက်ကြပေါ့။သူတို့ဘက်ကလူတွေကစီးတုံးတယ်။ငါတော့စီးမတုံး။ဒါမဲ့သူတို့ကငါတုံးတယ်လို့ဘာလို့လို့တွင်စင်ပြီးရိုက်ထားတဲ့ဓပုံတွေရှိတယ်။အဲ့တပုံတွေကိုသူတို့ကရဲတွေကိုချပြတယ်။အဲ့လိုငါ့ကိုချင်းချောက်တာ။အဲ့ငါသူတို့ကိုပတ်စံပေးလို့ရှင်။အဲ့တပုံတွေကိုရဲတွေကိုချပြပြီးငါ့ကိုဖမ်းခိုင်းမှာ။အဲ့လိုမဖြူလေဟာ။ငါ့ကိုပြင်းနေရလား။ငါ့ကိုပြင်းပါနော်။ငါနဲ့ကိုပြင်းနေတာဆိုလို့ပဲ။ငါကောင်းကောင်းမွန်မွန်နဲ့နေနိုင်ဖို့အတွက်ငါကြိုးစားပါမယ်။ငါသိကြရနော်။အေးဟာ။မကူနေ။ဦးလေးစီမှာပကြီကားတွေကအများကြီးဆိုတဲ့အခါကျတော့ပကြီကား၃ငါးလောက်ကငါယူပြီးတော့ရှောင်းလိုက်တော့နေကိစ္စအဆင်ပြေမထင်ဘူး။ဦးလေးလည်းအများကြီးဆိုတဲ့အခါကျတော့မှတ်မိတော့မမဟုတ်ဘူး။ဟာလေခုတလို့ကြရားလေးကိုဒီကားလေးနဲ့တွဲပြီးတော့တင်တာသဘောတူဖြစ်တယ်အဲဒီကနေ့တင်မဲ့က
တပြားလေးတွေငါပကြီးကားငါချက်ယူထားတယ်ဟုတ်ကဲ့ပါဘောစီနင်ပကြီးကားသွားပြီးတော့အဲ့ဒီပကြီးကားငါချက်ကိုရောက်ပြီးရခဲ့ဓမ္မလေးတွေငါပြောတယ်ဟုတ်ကဲ့ပါဘောစီအမဘုဆန်းနေရှင်လားဟုတ်ကဲ့ဆန်းနေပါဘောစီတိရှိတိရှိနေလေတော့ငါชอบโคนะเซ่ซาเช่24 35 69 90เนาะบอสครับขนาดนี้สั่งมาบอสบอสโอ้บอสပြောလိုက်တဲ့ကားတွေကလေနံပါတ်18နဲ့80တွေ့ပြီးတော့ကျန်တဲ့3ကားပြောက်နေပါလေဘော့စ24ရဲ့35 69ပြောက်နေတာဟုတ်ပါတယ်ဘော့စမလေးကရှားပါတဲ့ပြည်ကားတွေပဲဘယ်လိုဖြစ်တာလဲဒါမျိုးတကားမှမဖြစ်ဘူးပါဘူးတေချာရဲ့လားအနေနဲ့တေချာပါတယ်ဘော့စကလေးကတေချာစစ်လာခဲ့ပါတယ်မင်းကရောအပြင်းသွားတယ်လေဘော့စကိုခွင်တောင်းသွားတယ်ဆိုဟမ်ငါဘာမှမပြောပါဘူးကောင်းတယ်ကျမမင်းတို့လိုပဲ။ဟုတ်ကဲ့။ဒီတော့အမိုက်။အကြီးစားတော့တယောက်ရဲ့ရှိအောင်။ဝိဓုစောင်းပြီးတော့မှတယောက်တစ်ယောက်နာမည်တူရရှိစရာလေ။အဲ့တော့ပကြီးကားဆိုတာလေ။တစ်ခုနဲ့တစ်ခုပုံစံတူနိုင်တာပဲလေ။ပကြီးစရာတွေကတယောက်နဲ့တယောက်စိတ်ကူးတူချင်းတူလိမ့်မယ်။ဒါပေမဲ့လက်ရာတော့မတူနိုင်ပါဘူး။ကျမဒီပကြီးကားတွေကိုဆွဲတယ်ဆရာကြီးတွေကိုလည်းသိတယ်ပြီးတော့ဒီပကြီးကားတွေကိုပိုင်နဲ့ပိုင်ရှင်ဦးစီသူဆိုတာလေကျမလည်း online မှာခင်နေကြတာမို့လို့သူဝယ်ထားရဆိုတာကျမသိပြီးသားပါဒီတော့ကျမအမှန်တိုင်းပြုံးဝင်နေနေပြောရင်ကောင်းလိမ့်မယ်ဒါဆိုဒီရမိုင်ရတော်မေသစ္စာဟုတ်ပါတယ်ကျမမေသစ္စာပါတော်သေးတော့ဗျကျွန်တော်ကံကောင်းလို့ပေါ့ခုကျွန်တော်ပကြီးကားလာအောင်တဲ့သူကတော်မေသစ္စာမဟုတ်ဘဲနဲ့တခြားတယောက်ဆိုလို့ရှင်ကျွန်တော်ခုလောက်ဆိုအထက်ရောက်ပြီဗျကျွန်တော်အမှန်တိုင်းအကုန်လုံးပြောပြပါကျွန်တော်ပြန်ရောက်ပြီလေ။ဘာခံရမလဲ။မင်းကောခွင့်တောင်းပြီးအပြင်ကိုသွားတယ်လို့ကလေးရောပြောသွားတယ်ဆို။ဟုတ်တယ်လေ။ဦးလေးကျွန်တော်ခွင့်တောင်းသွားတယ်လေ။မင်းကောဘာမှလည်းမပြောပါဘူး။ပြောပါလေဦးလေး။ဦးလေးမမှတ်မိရဖြစ်မှာ။မင်းကောလည်းမနေ။မိတ်ရပါဘဝကျွန်တော်ညီလေးတွေစောက်တွေဝယ်လာတာဟုတ်ကဲ့ပါဆက်စမ်ကျွန်တော်ဦးလေးမယုံဘူးလားဟုတ်တယ်နင်းမှာမယုံဘူးတကယ်ဟာနာကွာစစ်လို့ပြောနေတယ်ငါရဲ့ပစ္စည်းကားတွေကိုခိုးပြီးရောင်းလို့ရလာတယ်ပတ်ဆက်လို့မလား။ဟင်။မင်းရောက်တာမုန်းထားတဲ့ပစ္စည်းကားတွေကိုခိုးပြီးတော့မင်းမို့လို့ရောင်းရဲတယ်။မင်းဟာအရင်ကနေအခက်ချိုးချိုးအကောင်စားမျိုး
သေဘောအိတ်သေနာစားတဲ့အချို့မျိုးမင်းမို့လို့ချိုးရတယ်အခုချိန်မှာကျွန်တော်ကဘယ်လိုစကားမျိုးကပြောလို့လည်းအဆင်ပြေမှာမဟုတ်ပါဘူးမင်းပြောလို့ပဲရမလဲလက်ဘူးလက်ချမ်းမင်းနေပြီပဲဟုတ်တယ်မင်းကြီးလေးကိုထပ်ပတ်နေဆိုတဲ့ငူတွေကလည်းငါရဲ့ပက်ဆံတွေပဲမလားမဟုတ်ပါဘူးလေအဲ့ဒါဦးလေးကျွန်တော်ပေးတယ်ကျွန်တော်ရဲ့လာကနေဦးလေးမဖို့ပေးတာလေးစုပြီးတော့ကျွန်တော်ပေးတာပါဦးလေးစီခိုးပြီးပေးတာမျိုးဦးလေးပက်ဆံမတိအောင်ယူပေးတာမျိုးမဟုတ်ပါဘူးသခိုးခိုးတယ်လို့ပြောမလားဘယ်သခိုးမှကျွန်တော်ခိုးပါတယ်လို့မပြောဘူးငါရဲ့မိကံတက်တာတော့ကိုမင်းခိုးတော့ကလည်းငွေတပြားမှမပြောက်လို့မှသိကြအောင်ဆောင်နေကြတာနော်မင်းလိုအကောင်စားမျိုးငါအိမ်မှာဆက်ပြီးတော့ထားနေရင်ငွေဘွေးကပိုက်ပိုက်ထားတဲ့ဆိုသွားလိမ့်မယ်ဒီတော့ဒီနေ့ကစပြီးတော့မင်းကငါအလုပ်ဖြုတ်တယ်ငါအိမ်ပေါ်ကဆင်းသွားဖေဘာဖြစ်လို့လဲဘာမြင်ရမလဲဘေဘေတမူတာတဲ့ပစီကားလေးကိုခေါ်ပြီးတော့ရောက်စားတယ်မဟုတ်ဘူးဘေဘေဟိုအဲ့ဒါဘေဘေမားနေပြီဟိုတော့မှအပြစ်မရှိပါဘူးဘေဘေဟိုအဲ့ဒါရဲ့အားလုံးကလေဟိုအဲ့ဒါအားလုံးတရားခံသမီးပါဟိုဘေဘေကမိခင်တရားကိုဖွင့်ဖို့သူ့သမီးပဲအကူကြီးတောင်းလိုက်တာဟိုအဲ့ဒီမှာသမီးဘိုင်းအကောင့်ရှိလို့သမီးအားလုံးလိုချင်လို့ပါဒါဆိုအပြစ်ကပို့ပြီးတော့ကြီးသွားပြီအဖေစီကပစ္စည်းကိုခေါ်တယ်သမီးကိုဖျားယောင်သွေးဆောင်တယ်မိကတော့ရုံမှာပက်ဆက်ပါလားကွာဟဲ့မင်းမျက်နှာကမမြင်နေတော့ဘူးထွက်သွားလက်အိမ်ထဲမှာကြည့်တော့သွားဦးလေးပြေကအမီမကောင်းတာနဲ့ပဲဖေဖေပေါ်ကောင်းတဲ့လူတယောက်ဆုံးရှုံးသွားတာသမီးတကယ်စိတ်မကောင်းပါဘူးဖေတကယ်တော့ကိုမင်းခန်သမီးတို့သားဖာမြောက်ဆုံးပေါ့တကယ်ကောင်းတဲ့လူတယောက်ပါအဲ့ဒါတော့ဖေဖေယုံပါနော姐知道，知道没？心里在心里想到。哎，对的，我阿公对的，对吗？没过话就得给我出来挂，没有话对你呀，谁有么要你呀？走路呗。谁没事嘛？两个，今朝在那嘛，路上比走路还快嘛？俺路为什么比会他们等他路吧？阿哥，你再今朝出来挂没？出挂，出来。သမီးကပြန်လာပြီ။ဟေ့။ဆန်နေကသွားဖွင့်လာ။ဟုတ်ကဲ့ငယ်။ဟေ့။ကားမလာမလုပ်ဘူးလေကွာ။ဟုတ်။ဟုတ်ကဲ့ဟုတ်ကဲ့။
你明天上班走。သုံးလစာပေးအလုတ်ကထုတ်လိုက်တော့အငယ်ကျွန်တော်ဘာဖြစ်လို့လဲမကြိုက်ဘူးကွာဖေဖေဖေရဲ့ Facebook ဝေါ်မှာလေကြပြားလေးပကြီးကားရည်နဲ့ပြည့်တယ်เนาะအဲ့ရဖေဖေတင်တာလားဟုတ်တယ်ဖေဖေတင်တာဖေဖေမှာမေသစ္စာဆိုတဲ့ friend တယောက်ရှိတယ်သူကပကြီးကားလေးကိုစိတ်ဝင်စားတယ်အဲပြောရမယ်ဆိုရင်တော့အနုပညာဝါဒနာပါတဲ့သူတယောက်ပေါ့အဲ့ဆိုရင်သူနဲ့ဖေဖေနဲ့ဝါဒနာတူရဲ့ friends တွေပေါ့အဲ့လိုပြောရင်ရတယ်သူအသက်ကဘယ်လောက်ရှိလဲဟာဖေဖေရဲ့ဒီသက်တူရဲ့မှာသူ့ရဲ့အသက်ရွယ်ကိုဖေဖေမသိကြဘူးဖေဖေရဲ့အတွေ့အကြုံတွေဖေဖေရဲ့ယူဆတွေဖေဖေရဲ့စိတ်ကူးတွေဝေမျှခံစားပြနိုင်မဲ့ပေါ်တယောက်ရှိရင်ပဲဖေဖေအတွက်ကလုံလောက်နေပြီဖေဖေကငယ်ပါသေးတယ်အသက်မကြီးသေးရအခုမှနုပြုံတော့ရှိသမီးကလေအသက်ရွယ်ဆိုတာနုပြုံမှုကိုဆုံးဖြတ်လို့မရဘူးနုပြုံမှုကိုပေါ်ညွှန်းတာက motion ရှိမှဖြစ်တာခုဆိုရင်ဖေဖေကဘာတစ်ခုမှလှုပ်ရှားနိုင်စွာမရှိတော့ဒီတော့ဖေဖေမှာနုပြုံမှုဆိုတာပြမရှိနိုင်တော့မလဲသမီးရဲ့မဟုတ်ဘူးလားဘော့လူကြီးကဘော့ဆော့ပကြီးကိုင်းလာပြီးသွားတယ်ပြီးတော့မေသစ္စာဆရာဆရာလည်းပါပါတယ်ဘော့ဟုတ်လားသမီးသမီးကဘူးကတွန်းပြီးတော့ဘူးလေပြောင်းသွားတယ်ငါပကြီးကားပဲငါပကြီးကားပဲကလေးအားစားပါပါစမ်းတို့ဦးစီသူပကြီးကားတွေပျောက်သွားလို့နှမျောနေမယ်ဆိုတာကျွန်မသိပါတယ်အဲ့ဒါကြောင့်ပျောက်သွားတဲ့ပကြီးကား၃ကားပြန်ပို့ပေးလိုက်ပါတယ်ဒီပကြီးကားတွေကိုကျမဘယ်ရရလဲလို့ဥစီသူသိကျင်နေမှာပေါ့အဲ့ဒီပကြီးကားကိုကျမစီမှာမင်းခန့်ဆိုတဲ့လူငယ်လေးတယောက်ကလာရောက်သွားတာပါပုံမှန်အတိုင်းဆိုရင်တော့ကျမဝယ်ပြစ်ချင်မှဝယ်ပြစ်မယ်ဒါပေမဲ့သူစီကဥစီသူဆိုတဲ့နာမည်ပကြီးကားကိုဥစီသူကတိတ်မြတ်နိုးတယ်ဆိုတဲ့အကြောင်းရယ်ပြီးတော့ဒီပကြီးကားတွေကိုဥစီသူရဲ့သမီးရုံးမိမိရဲ့အခက်ခဲကြောင့်သာလာရောက်ရတာရဲ့အပေါင်းသဘောမျိုးထားပြီးသူတနေ့ပြန်ရွေးဖြစ်အောင်ရွေးပါမယ်ဆိုတဲ့ဂရိရဲ့ဦးစီသူတို့သားဖားနှစ်ယောက်စလုံးဟာသူ့ကျေးဇူးရှင်နေမှုနှစ်ယောက်စလုံးစိတ်ချမ်းသာစေခြင်းနဲ့ဆိုတဲ့အကြောင်းတွေပြောတော့မှကျမလက်ခံလိုက်တာပါသူ့ရဲ့ဖြူစင်တဲ့စိတ်ဓာတ်ကိုကျမအသိမှတ်မပြုဘဲမနေနိုင်အောင်ဖြစ်သွားလို့ပါကျမအတွက်တော့ငွေကြီးရအဓိကမဟုတ်ပါဘူးအမှုပညာနဲ့ပတ်သက်ရင်ပိုဆိုးတာပေါ့အဲ့ဒါကိုကိုချင်းစာချင်းအဖြစ်ပကြီကားကိုမျက်နှိုးတဲ့မူလပိုင်ရှင်ဦးစီသူလက်ထဲကိုပဲဒ
ီပကြီးကား၃ကားလုံးကိုပြန်အပ်ပေးရစီလက်ခံပေးဖို့လည်းတောင်းဆိုပါတယ်ဟိုတစ်ခေါက်ကျမတို့အပြင်မှာစုံကြမယ်လို့ပြောဘူးတယ်ထင်ပါတယ်နောက်နေ့ကျရင်ကျမကပဲဦးစီသူရဲ့အိမ်ကိုလာလဲပါမယ်တချို့ကိစ္စတွေကလျှို့ဝှက်ထားပြီးမဲ့ဘာအကျိုးမှမထူးတဲ့ကိစ္စတွေရှိပါတယ်ကျမဦးစီသူနဲ့ပတ်သက်ပြီးအားလုံးသိထားတယ်ခင်မင်မှုများစွာဖြင့်မေတ္တာသမီးမိခန့်ကိုမတွေ့တွေ့အောင်လိုက်ရှာပပေးစီကိုအမြန်ဆုံးခေါ်ခဲ့ဟောนี่ก็นะก้าวมะล่ะกว่าแม่มาง่าอนาณีပြီးတော့ง่ามาပြုတ်ล่ะนานတော့ညစီอ่ะလဲတကောင်းมาတော့မကြောက်ဘူးတပိတ်တပိတ်တော့ဧည့်တော်တယောက်ခေါ်လာသေးရဲ့ပြေတော့ဘာသူလဲသိချင်လားဦးစီသူကျမမေတ္တာပါဒေါ်မေတ္တာကျွန်တော်စီသူပါတွေ့ရဝန်တာပါလေမင်းခန့်ဗျာမင်းကအိမ်ကိုမေတ္တာတရားအရောက်ခေါ်လာတယ်ဆိုတော့အောင်မြင်မှုနဲ့ချမ်းသာခြင်းကိုတွဲပြီးတော့ပါလာတော့မှာပေါ့နော်အဲဟုတ်တာပေါ့ဦးလေးဟုတ်တယ်ဟုတ်တယ်အဲ့မင်းလေးဖေးအဲ့ဒါလေးကိုအိမ်ထဲမခေါ်တော့ဘူးလားဟာခေါ်ရမှာပေါ့သမီးရေဖေးခေါ်ပါတယ်ဖိတ်ခေါ်ရတယ်ကျမတုံးရမနော်ဟုတ်ကဲ့